ဆရာနည်းနည်းလေး5မိနစ်ဆော့ဆလိုက်မယ်နော်။ဘာလို့ဆိုဆရာနည်းနည်းပြောချင်တာလေးရှိတယ်။ဘာလို့ဆိုအခုဒီနေ့မေးထားတဲ့အကြောင်းအရာလေးရှိတယ်။သန့်ရှင်းသောဝိညာဉ်တော်၌ဗတ္တိဇာခံတယ်ဆိုတဲ့အကြောင်းကိုမေးထားကြတယ်။နော်။ဆိုတော့အဲ့ဒါလေးကိုဆရာဒီနေ့ဒီနေ့ညတော့ဆရာရှင်းပေးချင်တယ်။ဆိုတော့ပြောပြချင်တယ်နော်။ဆိုရှင်းပေးချင်တယ်ဆိုဆရာကြီးလို့တာတော့မဟုတ်ဆရာသိသလောက်ဘုရားသခင်ဆရာကိုအလင်းပေးထားသလောက်နော်နားလေသလောက်ဆရာရဲ့ကိုဘုရားသခင်ဖွင့်ပြသလောက်နှုတ်ပတ်တော်အားဖြင့်ဆရာဒီဘုညနာနဲ့ဗာဒီဆန်ဆိုအရာကိုဆရာရှင်းပြတယ်ဆိုတော့ရောအချိန်လေးယူချင်တယ်เนาะโอเคဝမ်းသာတယ်เนาะဟောင်ကောင်နေလဲပါဝင်နိုင်တယ်เนาะအမျိုးမျိုးเนาะနိုင်ငံသီးသီးရိုက်ပါဝင်နိုင်တယ်ညီကောင်မတွေเนาะဖျားပါပြီးကောင်းပြီးပါသေးဒီအချိန်မှာဆရာပြောချင်တယ်เนาะတခြားညီကောင်မတွေလည်းပြောပါเนาะအချားမဟုတ်ဆရာထွန်းထွန်းရဲ့ live ကိုဝင်ကြည့်ချင်တယ်ဆိုရင်เนาะဘာအကြောင်းပြောမလဲဆိုဆရာက only ဝိညာဉ်ရာအကြောင်းပဲပြောမယ်ဝိညာဉ်နဲ့သက်ဆိုင်တဲ့အရာကိုတခြားပေးမယ်။ဝိညာဉ်နဲ့သက်ဆိုင်တဲ့အရာကိုအယောက်စီနဲ့ရစီဖို့လို့ဆရာ sharing လုပ်တာဖြစ်တယ်။ Okay? ဆိုတော့ကျန်တဲ့လေးဆရာမသိဘူး။ကျန်တဲ့အကြောင်းတွေမပါဘူး။ဟို history တွေ၊ကျန်ရဲ့ history တွေ၊ဘာဝ history တွေဒီအချိန်မှာအရေးကြီးတာဝိညာဉ်အသက်တာပါရဖို့လို့လေ။ Okay? ဒီအချိန်မှာအရေးကြီးဆုံးအရာကဘာလဲဆိုတော့ကိုသိဖို့လို့လေ။ Right? ယုံကြည်သူရောက်စီတိုင်းအဲ့တော့ကိုသက်တာမှာအရေးကြီးဆုံးရှိတာတဲ့ရတာတဲ့အရာကဒီချိန်မှာပြင်ဆင်ဖို့ဖြစ်တယ်ရယူထားဖို့ဖြစ်တယ်ဒါပဲဒါကြောင့်ဆရာကဒီ online ကနေပြီးတော့ဆရာကလုတ်ပေးတယ်နှုတ်ကတော်တွေဒီနေရာတွေကို sharing လုတ်ပေးရဆိုတာအချိန်ပြည့်ရဆိုတာအလကားမဟုတ်ဘူးဆရာလူတွေကိုဝိညာဉ်ရမှာတကယ်ဝိညာဉ်ရစေခြင်းလေနော်ဝိညာဉ်အသက်ကိုရစေခြင်းလေဒါမှယခုဘဝ number 1နော်ယခုဘဝ number 1 number 1တွေမဟုတ်ယခုဘဝလည်းပါတယ်နော်ယခုဘဝက number 1ကိုသာဝရကာလာတိအော်ဆရာကောင်းကြီးမင်္ဂလာကိုခံစားမှာဖြစ်တယ်။ဒါကြောင့်ဆရာဝိညာဉ်ရပဲလို့တယ်။ဟိုလောကအရာတွေသိကောင်းလည်းမထဲ့တယ်။လောကအရာတွေအလုံးကမကြခင်ပျက်စီးတော့မှာ။ဒါကြောင့်မလို့ဆရာတို့လုံးနဲ့ပတ်သက်လာရင်နော် online မှာနားထောင်နေနေဆိုရင်ချားကြီးကိုမောင်နှားတွေလည်း share နေနေဆိုရင်ပြောပါဝိညာဉ်ရနဲ့ပတ်သက်တဲ့အရာနင်နားထောင်နေနေဆိုရင်စားနေနေဆိုရင်ဆရာတို့လုံးရဲ့ live ကိုဝင်ကြည့်ပါ။ Okay? ဟိုဘာသာရေးလို့ဘာလို့မခိုင်အဲ့ဒါဆိုတော့မကြည့်ခိုင်နဲ့အလကားချင်းကုန်နဲ့ဖုန်းပေတွေကုန်နဲ့ဟလားinternet ဘေးတွေကုန်နေမကြည့်နဲ့။ဒါပေမဲ့ဝိညာဉ်ရတကယ်အသက်လိုချင်တဲ့တကယ်ကိုလွတ်မြောက်ချင်တဲ့တကယ်ဖရားရဲ့အသက်ဝိညာဉ်နည်းနည်းတဲ့အရာတွေကိုခံစားချင်တယ်ရချင်တယ်ဆိုကျွန်တော်ဟာကိုကြည့်ဖို့ရောက်စီတိုင်းကိုလည်း share ပေးပါ။နော်။ဆရာဒါပဲလို့တာဖြစ်တယ်။ Okay. ဆိုတော့ဒီနေ့မေးထားတဲ့ဟာတွေရှိတယ်ဆရာနည်းနည်းဖတ်ပြမယ်နော်။ဆိုတော့ဒီဟာမေးထားတဲ့ဟာတခုကစိတ်ဝင်စားစရာကောင်းတယ်။သူကမေးထားတာအများကြီးပဲဆရာဟိုအစိုးရစိုးရိမ်ရလဲမေးတယ်နော်။ဒါကတော့အပေါ်ဟာတွေပြောရင်တော့သိကြသွားမှာဆိုလို့ဆရာနည်းနည်းကြော်လိုက်မယ်။အရင်တော့ဟာတဲ့ဆရာ interview တခုမှာတဲ့တရားဟောတာလာမမှတ်မိတော့ဘူးတဲ့သူကြားလိုက်တာဘာလဲဆိုမြန်မာပြည်သည်တဲ့ချိန်ချင်းရှိရလို့ဆရာပြောဘူးတဲ့เนาะဆရာတို့ကဟုတ်ပြီပြီးတော့အလုံးစုံတိတ်မမှတ်မိတော့ဘူးတဲ့သူနားတော့ထိုင်းကဘလို့ချိန်ခဲ့တယ်ဆိုတာလေးပြန်ပြောပြပေးပါအဲ့ဒါတခုလည်းပြောထားတယ်ထိုင်းနိုင်ငံမြန်မာပြည်ချိန်ထားတာလေဟုတ်ပြီเนาะဟုတ်ပြီနောက်တစ်ခုကဘာလဲဆိုခုနနောက်တစ်ခုက USA ကိုချုပ်ကင်ထားတယ်တဲ့ဝိညာဉ်ဆိုးနဲ့မြန်မာပြည်ကိုချုပ်ကင်ထားတဲ့ဝိညာဉ်ဆိုးကတူသလားတဲ့အဲအဲ့ဒီခုမလဲမေးတယ်အနောက်ဆုံးတစ်ခုကတော့နော်တန်ရှင်းသောဝိညာဉ်တော်ဤဗတိဇံနဲ့တန်ရှင်းသောဝိညာဉ်တော်မိခံခြင်းအကြောင်းကိုတဲ့ live လွှင့်ပြီးတော့ဆရာရှင်းပြပြောပြပေးပါအာဒါကတော့အနောက်ဆုံးအရာလေးကတော့အမတန်ကောင်းတဲ့အရာဖြစ်တယ်သူတောင်းဆိုတာ very good question မဟုတ်နော်ဒီချိန်မှာဒီအရာကိုမေးတဲ့အတွက်ဒီအရာကိုပြောပြခိုင်းတယ်ဆရာအရင်လဲဝမ်းမြောက်တယ်ဒီအရာပြောလဲအဲမေးပြီးတယ်နော်သူလဲပေါ့ဘာညုံးမှုပဲဖြစ်မယ်เนาะ not any ဆိုတော့ဘာညုံးမှုပဲဖြစ်မယ် okay ဆိုတော့ဟွာရဲမင်းမျိုးရတယ်เนาะဆိုတော့အရန်ကိုတည်ခြင်းနဲ့တာရှင်သောဝိညာဉ်တော်ဗတ္တိဇံနဲ့ပတ်သက်ပြီးတော့ခုနပြောတဲ့ချိန်ချင်းအမိလာတယ်ချိန်ချင်းအမိလာရှိတာပေါ့เนาะ Tiger ဘာပြောချိန်ထားတယ်ချိန်ထားတာပေါ့เนาะအလုံးသိပါတယ်အယောအီပါလဲကျွန်တော်ခေါ်တဲ့အာကျွန်တော်ပြောတဲ့ဟိုနာမည် SN ကတော့မှန်ကြမှန်မှန်မယ်เนาะအယုဒ္ဓယာလားအရုဒ္ဓယာလားเนาะအယုဒ္ဓယာမျိုးဆိုတာရှိရလေထိုင်းနိုင်ငံမှာအဲ့ဒါအခုတတိနော်ဟိုပါလေသူတို့မပြင်းမဲနဲ့ဒီတိုင်းဖြစ်တာဒီအခုတတိရှိနေတယ်နော်အဲ့ရုပ်တရားမျိုးရဲ့ history ရှိတယ်သူတို့ရုပ်ရှင်တွေပါတော့မှသူတို့ရိုက်ပြီးထွက်ပြေးတယ်လို့ပြောတယ်ဆရာတော်မကြည့်ဘူးပါဘူးနော် Tiger ဆရာသိမ့်မကြည့်ဘူးရဲ့ဆိုအဲ့ဒီကောင် history ရှိတယ်တကယ် true story နော်မြန်မာနိုင်ငံကနော်တွားပြီးတော့ဝင်းရင်တုံးနဲ့တက်ပြီးတော့သိမ်းထားတဲ့နေရာအယုဒ္ဓယာမျိုးကျွန်တော်တို့နားလေတော့အယုဒ္ဓယာပေါ့ဗမာတံမတော့မိုင်းလည်းမားနိုင်တယ်အာထားလိုက်ပါဆိုအဲ့ဒီ history ရှိတယ်
နော်ဝင်းရင်တုံးနဲ့တက်ပြီးတော့ရိုက်ပြီးတင်းတင်းလာတာဆိုဟိုးအရှင်ရှေးရှေးရှေးတုန်းကဘယင်ကြီးခက်တာပေါ့နော်ဥအောင်စေးရတာပါလားနော်နာမည်ချဘူးလေဆိုအဲ့ဒီတုန်းကအဲ့လိုမျိုးထိုင်းကိုဝင်းရင်တုံးနဲ့တက်တင်းထားခဲ့တဲ့ခါမှာထိုင်းတွေအများကြီးသိတယ်ကဲစဉ်းစားကြည့်ဗျာဟိုတနက်နဲ့ပြစ်တာမဟုတ်ဝင်းရင်တုံးနဲ့တင်းနေဆိုတဲ့ကတုံးနဲ့ရိုက်တတ်တာပေါ့ဟုတ်လားအခုချိန်မှာလူလိုဗမာလိုပြောရရင်တော့နော်ရိုက်တတ်တယ်ဆိုတာဒါတွေကတော်တော်ကိုရေးရေးဆက်ဆက်ဖြစ်ခဲ့ဘူးတဲ့ဟာဒီပေါ့နော်။ဘာကြောင့်ဖြစ်လဲဆိုတာအသေးစိတ်တော့ဆရာတော်မသိပါဘူး။ဒါပေမဲ့ရှစ်ခဲ့ဘူးတယ်။ရှိတော့အဲ့တော့စဉ်းစားကြည့်ဗျာ။နော်အခုတော့မှပဲဟိုထိုင်းနိုင်ငံမှာပြောနေကွန်ပီတာဆိုမှလောကအခုဟာလာအရေးကြီးနေဖြစ်တယ်။ဟာလာဟိုဘက်ကတနက်နဲ့ဖြစ်တယ်။ကွန်ပီတာဆိုဝင်ပြောင်းသေသွားရင်တော့စစ်တပ်ကိုကျွန်တော်ဘာလို့လဲ။မချိန်ဆဲဘူးလား။ချိန်ဆဲတာဗော။ဟုတ်တယ်မလား။ဒါကျွန်တော်ဟောပြောပြတာနော်။ဟိုတကယ် truly ကိုပြောပြတာ။ကွန်ပီတာဆိုဝင်ပြောင်းအခုထောင်လဲရောက်သွားတယ်။ညင်းစဲခံရတယ်သေသွားတယ်။ဟာလာဟိုကဆန်တော့ပြိုင်နေအဲ့တော့တနက်တည်းကထိပြီးတော့တည်သွားတယ်ဆိုရင်အဲ့ဒီတည်သွားတဲ့မိသားစုတွေဘယ်လိုခံစားလဲ။ဟာပြောတယ်ဟိပြောတယ်တရားမှမရှိဘူး။ Okay ။နာကြည့်တယ်နာကျင်တယ်။အတကုံတက်မှာနာကျင်ပြီးတော့ဘာလို့လဲ။နောက်ဆုံးပြန်လုံချင်တာပေါ့နော်။ကိုတာကိုရဲ့မိသားစုဝင်ကိုဒီလိုမျိုးတတ်တယ်ဆိုရင်မိသားစုဝင်ပြန်မတတ်ချင်ပါဘူး။ဒါလူဇာတိရဆရာပြောပြတာတတ်ချင်တာပေါ့။ဟုတ်တယ်လားနော်။ဟိုအထူးသဖြင့်လူငယ်တွေဆိုလား။ကိုရဲ့သားကလေးတယောက်တည်သွားဆိုဖခင်နေဟာဘယ်လိုဝဲပြီးအသက်လဲပြီးတော့ဟောလာမှာကိုသားသမီးတွေအထွေးဆက်ချင်တာလေနော်ဒါလူတိုင်းရဲ့ဒါလူတွေမှာဖြစ်တတ်တဲ့ဟွာဟောခန်းစားချက်ပေါ့အဲ့တော့ပြန်လို့ရလိုက်ရင်တော့တမျိုးမလို့ရရင်ဘာလို့လဲအခုဆရာကလူတယောက်သူများသားတယောက်ကိုသွားတတ်လိုက်တယ်အဲ့တော့အဲ့ဘက်ကမိဘတွေကဆက်ကိုပြန်လာတတ်တယ်ကြပါလေဆိုပြီးသွားပြီဒီမို့ဟာဒါပေမဲ့မတက်ရောက်သူတို့ဘာလို့လဲသူတို့ချိန်ဆတော့မှာလေမဟုတ်လားဒါတော့မြေအောင်ကျော်ပြပြဒါတော့ကို့နိုင်ငံထဲမှာတနိုင်ငံနဲ့တရည်တဲ့တောက်ပြီးတနိုင်ငံထဲမှာကြီးပြင်းတဲ့ကို့လူမျိုးချင်းတူတာတော့မှအချင်းချင်းတိုက်ရင်ဘာဖြစ်လဲမချိန်ဆဲဘူးလားချိန်ဆဲတာဗောအဲ့တော့ထိုင်းနိုင်ငံပို့ဆိုးတာဗောတခြားနိုင်ငံကနေချိုးချော်ပြီးလဲလာသေးတယ်ဟလာသူတို့ကိုလူရဲဆက်တက်တော့မချိန်ဆဲချိန်ဆဲတော့အဲ့မှာအချိန်ကြီးကဘာလိပါလဲဆိုတော့တနေ့ကျရင်ငါတို့နိုင်ငံမှာနင်တို့နိုင်ငံကလူတွေအားလုံးကျွန်လာခံရမယ်ကျွန်ပြစ်မယ်အဲ့မှာပြစ်တစားလုပ်ငန်းနဲ့လှုပ်ရှားရမယ်ဆိုတဲ့အရာတွေနဲ့အများကြီးရှိတယ်။ဒါတွေကိုတော်တော်လေးလူကြီးတွေတော်တော်များဒီအကြောင်းအရာနဲ့ပတ်သက်ပြီးလေ့လာထားတဲ့เนาะ specialize လေ့လာထားတဲ့သူတွေ history ကိုကောင်းသိတဲ့လူကြီးတွေရှိတယ်။ကျော်ရင်လည်းမေးကြည့်ပါ။ဆရာတော်အဲ့လိုကြီးနည်းတော့အဲ့ဒါ specialize လုပ်ပြီးတော့လေ့လာထားတော့မရှိဘူး။ဒါရိုးသားသွားပြောတာ။ဒါပေမဲ့ဆရာသိတဲ့လောက်ပြောမယ်။ဒါကြောင့်လို့ဘာဖြစ်လဲအခုကြည့်လိုက်ပါမကြီးမှာ။အခုအိန္ဒိယနိုင်ငံတွေရှိတယ်။ထိုင်းနိုင်ငံရှိတယ်။တရုတ်နိုင်ငံရှိတယ်။အိန္ဒိယနိုင်ငံရှိတယ်။ဆရာတော်နဲ့ပြောမယ်ဆိုရင်းမြစ်ဆက်တယ်ပေါ့နော်အနည်းဆုံးတိုင်းပြည်သုံးခုကိုကြည့်လိုက်ဘယ်နိုင်ငံမှာငါတို့မြန်မာပြည်သားတွေအများဆုံးနေတယ်နေနေရလဲဟုတ်အိန္ဒိယမှာလည်းရှိတယ်ဟုတ်ပြီအိန္ဒိယဆိုရင်ဒါဟိုဟာဝါထုဟိုအရေးပြလို့ရတယ်အရေးပြတခုဟုတ်ပြီနော်တရုတ်မှာလည်းရှိတာရှိတယ်ထိုင်းမှာအာထိုင်းဆိုရမ်းများပါပြီ right အများပါပြီများပါရမ်းများပါပြီအေးအခုမလုပ်နေရလဲအေးတွေ့လားသူတို့ချိန်ထားရင်တော့သူတို့ချိန်ထားဒါဆရာတိအောင်ဟိုဗါလဲဘယ်လိုပဲဖြစ်ဖြစ်ဘုသူတအနေနဲ့ပဲဖြစ်ဖြစ်เนาะအသက်တော်ဒါဘဝိုင်းတော့ဆိုင်ဘာသာရေးနဲ့မဆိုင်ဘူးဘာနဲ့မဆိုင်ဒီတိုင်းပြည်ထဲမှာရှိတဲ့လူမျိုးအလုံးချိန်ထားတာဟုတ်ပြီနော်အချိန်ရှိတယ်အဲ့တော့ကိုကကိုယုံကြည်ကိုကိုရံပြန်ပြီးတော့ဒီအချိန်တွေလွတ်အောင်ဖြေလို့ရတယ်နည်းလည်းကိုရှာဖို့လုပ်တယ်မဟုတ်လားဟုတ်ပြီနော်အဲဒါလမ်းတစ်ခုဆရာပြောပြအဲ့တော့ဒီအချိန်တွေလွတ်ဖို့လုပ်တယ်မလွတ်ရင်အခုကြည့်လေဒါကြောင့်မလို့ထိုင်းနိုင်ငံမှာလည်းညောင်ညောင်သွားသောသူတွေဆရာလွန်ခဲ့တဲ့10နှစ်ကျော်တဲ့ဆရာရောက်2000ထွဲတဲ့2012ခုနှစ်တည်းကဆရာထိုင်းကိုရောက်ပြီး7နှစ်73 74ကြာဆရာအဲ့တော့ထိုင်းကိုအလီလီသွားတာမေးကြည့်လိုက်နော် MC တို့ဘာလို့မလဲဆရာသက်သေခန္ဓာကအများကြီးရှိတယ်အဲ့ဒါ2012ခုနှစ်ကဆိုအဲ့မှာအမိုက်ပုံကအစမြန်မာပြည်သားတွေသွားကောက်စားပြီးတော့အမိုက်ပုံကပစ္စည်းတွေကိုကောက်ပြီးတော့ရောင်းစားနေရတဲ့ဗမာပြည်သားတွေအများကြီးရှိတယ်အဲ့ဒီခေတ်ကလေးဆရာမအမိုက်ပုံသွားပြီအမိုက်ပုံကဆရာသွားပြီးလူပြီ2012နှစ်တည်းကအခု2023မှာလည်းဆရာသွားမယ်နောက်ဖျက်ပို့မှာဆရာသိတယ်ဒီဒီလာထဲမှာဖျက်ပို့တယ်ဆိုပြောနေတာကဘာလို့ပို့အဲ့ထဲမှာကျွန်တော်တို့လူမျိုးဖို့လို့လေဟာမင်းတို့ဒါကရှိထားတဲ့အတက်တွေပေါ့ဒါအဲ့ကြောင်းပြောမှာမဟုတ်အဲ့လောက်ပဲပြောမယ်နောက်မှဆရာဒီရောက်ဆက်ရှင်မယ်နောက်တစ်ခုသူမေးတာလေ USA မှာရှိတဲ့နတ်ဆိုးဝိညာဉ်ဆိုးနေတဲ့ချုပ်ကင်ထားတဲ့ဝိညာဉ်ဆိုးနဲ့မြန်မာပြည်မှာချုပ်ကင်ထားတဲ့နတ်ဆိုးဝိညာဉ်ဆိုးတွေတူလားမတူ USA ကအရင်တော့ကနတ်ဆိုးမရှိဘူးဘာလို့နတ်ဆိုးမရှိလဲနတ်ဆိုးမကိုးကွယ်သူတို့ကရှင်းတယ်နော် USA မှာနတ်ဆိုးမကိုးကွယ် USA ကသူတို့ထာဝရဘုရားကိုးကွယ်တာဒါကြောင့်မလို့ President Donald Trump တက်လာတဲ့ခါမှာသူတို့ဟိုမှာ
ပါလေစောင့်ဖို့ခေါ်တယ်ဘာမှလို့ပြောရတော့ငါတို့ worship လုပ်တာ government မဟုတ်တဲ့ငါတို့ worship လုပ်တာထာဝရဘုရားဖြစ်တယ်ရှင်းတယ်နော်အဲဘယ်သူကပြောလဲတိုင်းပြည်ရဲ့ခေါင်းဆောင်ကိုယ်တိုင်ပြောတာပြောနေတာက government ကိုကိုးကွယ်ဆိုလူကိုကိုးကွယ်တာဟုတ်ပြီနော်ငါတို့ကလူကိုမကိုးကွယ်ဘူးလေဒါ Trump ကိုယ်တိုင်ပေါ်တင်ပြောတာဒီ American နိုင်ငံဒီ government ကိုမကိုးကွယ်ဘူးငါတို့ကိုးကွယ်တာထာဝရဘုရားကိုကိုးကွယ်တာထာဝရဘုရားဒီနာဝဉ္ဇဉ်ဘုရားဖြစ်တယ် okay နတ်ဆိုးဝိညာဉ်ဆိုးမဟုတ်ဘူးတန်ရှင်းတဲ့ဝိညာဉ်တော်ဘုရားဖြစ်တယ်ဒါကြောင့်ဒီမှာဘာမှနတ်ဆိုးဝိညာဉ်ဆိုးမရှိဘူးရှင်တော့โอเคဒါပေမဲ့အခုတော့တအားများပါပြီ2023ပုံများပါတယ်ဘာဖြစ်လို့လဲဆရာအမြဲပြောတယ်လေအမြဲပြောတယ်လေအခုဆရာတို့ဗမာပြည်နေလာတယ်အခုဆရာထွန်းတို့ကဲဆရာထွန်းတို့မိသားစုမြန်မာပြည်ရန်ကုန်ကနေပြီးတော့အမေရိကန်နိုင်ငံကိုလာတယ်အဲ့တော့ဆရာတို့ကဘာကိုခေါ်လာလဲဘာပြောလဲပြောအဝတ်စားနေမလားဘယ်ဟုတ်မလဲဆရာကယေရှုကိုကိုယ်တော်ဆရာတို့လည်းမသိဘူးမပြောင်းလဲသေးဘူးလေမပြောင်း2023ခုနှစ်ဆရာဘာယူလာလဲဆရာရဲ့ဟိုရန်ကုန်မှာကတ်ထားတဲ့ကိုဘာလဲအဲကမ်းမှာကတ်ထားတဲ့ယေရှုကိုကလိုက်ပုံဒတိယဆရာယူလာလေဆရာယူလာလေယူလာပြီးဆရာအိမ်ကမ်းမှာကတ်တယ်လေဘာပြောလာလဲဆရာဆရာကိုကိုယ်ရဲ့ဂျီဆက်ပုံဆရာယူလာဘူးလားယူလာတာပေါ့ဒါဆရာကိုကိုပြောတာโอเคဘာလို့ဆရာထွန်းထွန်းဒီဂျီဆက်ကိုကိုယ်ကတဲ့ဂျီဆက်ဟာ cross လေးပါလာလေအချမ်းကျက်လေးပါလာချမ်းစာဟုတ်ပါလာတယ်ဟလားကဲအဆောင်ဗမာစကားပုံနဲ့ပြောရင်အဆောင်ပေါ့ဟလားအမြဲတုံးဆွဲနေတဲ့အဆောင်ဘာပါလာချမ်းစာဟုတ်ကိုဖတ်တဲ့ချမ်းစာမပါဘူးလားပါလေကိုကိုကိုယ်ယုံကြည်ရတယ်မမယူလာဘူးလားမသေးလာဘူးလားသေလာတယ်အဲ့ဘာလဲဆရာထွန်းထွန်းအဲကထားလိုက်ပါတော့ယေရှုကိုကိုကိုယ်ရဲ့ခရိယံမဲ့ထားလိုက်ပါတော့ဟုတ်ပြီနော်အဲ့တော့ခရိယံကလည်းအမေရိကန်နိုင်ငံကိုလာရင်သူ့ရဲ့ယုံကြည်ကိုကိုယ်ရဲ့မမယူလာဘူးလားမသေးလာဘူးလားသေလာတယ်ကဲဒါဆိုရင်ဗုဒ္ဓဘာသာကိုကိုကိုယ်ရဲ့ဗုဒ္ဓဘာသာဝင်တွေကအမေရိကန်နိုင်ငံကလာနေကသူတို့ဘာကိုပြင်ပစ်လာလဲဗုဒ္ဓယုံကြည်မယူလာဘူးလားယူလာတော့ဘောအိမ်တိုင်းမှာရှိတယ်လေတော်ဒီမှာဘုန်းကြီးကြောင့်တော့ရှိနေမဟုတ်လားဟုတ်တယ်နော်သူတို့ကမခေါ်လာယူလာတယ်အဲ့ဒီတိုင်းပဲမြန်မာပြည်ကမွတ်စလင်ဘာသာဝင်တွေလာတဲ့ခါမှာသူတို့ဘာလို့ယူလာလဲသူတို့ရဲ့ဟလာဒီမွတ်စလင်တက်ဆိုင်တဲ့ဟလာဘာကုရ်အန်ကျမ်းတွေဟလာဆိုကြပါသူတို့ကိုးကွယ်တယ်မသေးလားဟုတ်လားသေလာတာပဲဟုတ်ပြီနော်ကဲရိုမန်ကက်သလစ်ရိုမန်ကက်သလစ်ဘာမှပြရိုမန်ကက်သလစ်တွေအမေရိကန်လာဘာယူလာလဲသူတို့စိတ်ပတိတွေဟာသူတို့အာဆိုသူတို့နဲ့တက်ဆိုင်တဲ့ဟလာမေရိုရုပ်တွေမယူလာဘူးလားယူလာတာပဲပြိပိလာတာသူတို့ကိုးကွယ်ယုံကြဟုတ်ပြီနော်ဒါကဟုတ်ပြီကဲဟိန္ဒူဘာသာဝင်တွေလာရောဟိန္ဒူဘာသာနဲ့သက်ဆိုင်နေရမယူလာဟုတ်လားမပိဖိတာဟုတ်လားပိဖိလာတယ်ကဲဒါဆိုရင်ဒါကျွန်တော်အာရှဘက်ကကဲဟုတ်ပြီအခုအမေရိကန်နေရာတကဘာလုံးနေရဟိုအခုအစိုးဆုံးကအာဖရိကလူအာဖရိကလူတွေဘာလို့ကိုယ်ကသူကနတ်ဆိုးဝိညာဉ်ဆိုးတွေကိုယ်ကအာအရင်ကြောက်စရာကောင်းတယ်ဆုံးနေကဝေးနေအာသူကအောက်လန်းနေအရင်လည်းလောက်တာနော်ဒီအာဖရိကဘာသာတကယ် heavy တောင်းလို့လေလူကိုပြုတ်စားလိုက်တခါတော့သေတာ73ချိုးတော့ကြားဘူးလားအာ72ချိုးတော့73ချိုးသာရှိတယ်ဒါအောက်လန်းပညာရဲ့နော် power တွေ73ချိုးတော့တခါလေလူတန်းသေတာအဲ့လိုကိုးကွယ်တဲ့သူတို့ကိုးကွယ်တဲ့ဟာတွေသူတို့မခေါ်လာဘူးလားခေါ်လာတယ်လူတိုင်းခေါ်လာတာမပိတ်ဖိတ်တာပိတ်ဖိတ်တယ်အိမ်မောင်းမထောက်ထားတယ်အိမ်မောင်း worship လို့လို့တာကိုးကွယ်တယ်လေလာဗုဒ္ဓဘာသာကိုရလဲဗုဒ္ဓကိုကိုကိုယ်ကကိုကိုယ်တယ်ခရိယံကလည်းခရိယံမကိုကိုယ်လားကိုကိုယ်တယ်ဟလာခုနဘာသာမဲကလည်းဘာသာမဲနဲ့နေရုံနေတယ်အခုနနတ်ဆိုးတွေကိုကိုယ်ဆိုမကိုကိုယ်လားကိုကိုယ်တာပေါ့ဒီမှာနတ်ဆိုးတွေကိုကိုယ်ဆိုပြစ်ပစ်လာအများကြီးပဲအဲ့တော့အမေရိကကလည်းအရင်နဲ့မတူဘူးဒီတဲ့ပုံစံတော့နေ့တိုင်းတတ်တာနေ့တိုင်းတတ်တယ်နေ့တိုင်းမှာအမလာကြည့်လိုက်ဒီနေ့မှာခရိုင်းနေအများကြီးတတ်လာမှာအခု homeless တအားများလာတယ်မူရစီဝါးတွေဆွဲပြီးတော့ဟာလမ်းမေးမှာzombie လိုပါလို့ဖြစ်နေအဲ့နတ်ဆိုးဝင်တဲ့ကောင်လေးပဲဟာအများကြီးကအမေရိကမှာလာကြည့်လိုက်အဲ့ဒါဘာလဲဆိုတော့အရင်တော့မရှိဘူးဆရာခုရောက်တာနှစ်20ရှိပြီဆရာ2003ရအမေရိကကိုရောက်တယ်ဒါတွေမရှိဘူးအယ်လီမြို့မှာတရောင်းစားဆိုဆရာမတွေ့ဘူးရင်တော့ရှိရင်လည်းတယောက်နှစ်ယောက်လောက်ပဲအဲ့ဒါမမြင်ပါဘူးမြင်တော့ကိုတော့မမြင်ဘူးသူများပြောတာကြားဘူးလားအခုကတော့ဘယ်နေရာသွားသွားဟာပြီးတော့လူတာရက်တာဝက်တာဒါတွေကနတ်ဆိုးတွေပဲလူတတ်တယ်မိန်းကလေးတွေကိုဟလာလူတယ်အမျိုးမျိုးနောက်ပြီးတော့ဗပါလေမိန်းကလေးတွေကိုပေါင်းပြီးတော့ဟလာဟိုကတ်စားတယ်ဖြတ်စားတယ်ဟလာဖြတ်စည်းတယ်ဒါတွေကနတ်ဆိုးဝိညာဉ်ဆိုးတွေပဲအများကြီးပဲပြောမယ်ဆိုရင်အများကြီးဖြစ်သွားပြီเนาะအခုတိုင်းပြည်မှာလည်းအမျိုးမျိုးလိန်တယ်တိုင်းပြည်ကိုလိန်တယ်အာမအမေရိကန်လိန်ပြီးတောင်းစားတာဟာလေအများကြီးတစ်ကဘာလုံးကလာလို့အကုန်လိန်တောင်းစားတာဒါတို့မြန်မာပြည်သားတော့ပါလာမသိမေးကြည့်ပါဦးယုံကြည်သူလည်းပါလာမသိမေးကြည့်ပါဦးဖခင်เจ้าကပါစတာတွေပါလေချို့အတင်းတော်တွေပါလေလေနေဘူးလားလို့အစိုးရကိုလိန်ပြီးတောင်းဘူးလားလို့အဲ့ဒါအလုံးနဲ့ဆိုးဝိညာဉ်ပဲဖယားဝိညာဉ်လိန်တာ
တဆင်းနေဝိညာဉ်တိုင်းတာမလဲလိန်လို့ကိုမရပါအာမင်မျိုးစေ့ကတည်နေတဲ့အထဲမှာနော်ဒီမှာပြီးမှဆရာနှုတ်ပတ်တော်ကပြောမယ်ဟုတ်ပြီနော်အဲ့တော့ဒီမှာလေးအကြိုက်အကြိုက်ပဲအဲ့တော့ဒီနေ့အမေရိကန်မှာရှိတဲ့နတ်ဆိုးတွေကတကပါလုံးကနေခေါ်လာတဲ့နတ်ဆိုးတွေအများကြီးပဲမြန်မာပြည်မှာရှိတဲ့နတ်ဆိုးကငကိုတွေကမြန်မာပြည်သားတွေပဲတဲမှာပိတ်ဖိတ်ထားတဲ့နတ်ဆိုးဒါကတမျိုးဟိုမှာဒီမှာကတော့ပိုဆိုးတယ်နိုင်ငံတကာကနတ်ဆိုးပေါင်းလို့လာနေနေရတယ်ဆရာပြောလေအသင်းတော်လူများရဲ့နတ်ဆိုးများတယ်အဲ့တော့ဆရာကြီးကမကြိုက်ဘူးအဲ့ဒီကောင်မခေါ်နဲ့တော့မို့ဆရာကဒါရှင်းပြောလေးပဲကျွန်တော်လည်းညီတော်ကယေရှုကိုမယက်ခင်ရဒါကြောင့်ဘုရားပြောတန်ရှင်းသောဝိညာဉ်တော်ဗာလိဇံကိုမယက်ရင်နတ်ဆိုးဝိညာဉ်ပဲအဲဝိတန်ရှင်းသောဝိညာဉ်တော်ဗာလိဇံမယက်ရင်နတ်ဆိုးဝိညာဉ်ပဲရှိတယ်မပြောနဲ့ကျွန်တော်ကိုယ့်ကိုပြောမယ်ကျွန်တော်ကမွေးကလေးကကျွန်တော်မိသားစုပြာယုံကြည်သူခရိယန်မိသားစုနှစ်ချင်းမိသားစုယုံကြည်သူနှစ်ချင်းခရိယန်တွေဘုရားတကယ်ယုံတာပဲအဲ့ဒီကမွေးလာတာကျွန်တော်နော်ကျွန်တော်အေးရမွေးလာကျွန်တော်အင်းစင်ယောမနှစ်ချင်းသိတော့လည်းကြီးလာအဲ့လိုပြောလို့အသင်းတော်ကျွန်တော်ပြောချင်တာမဟုတ်ကျွန်တော်တို့တက်ခဲ့တဲ့နေရာလေးပြောပြနော်ဒါပေမဲ့ကျွန်တော်အသက်39နှစ်ထိကျွန်တော်ကခရိယန်ဘာသာဝင်ပဲဖြစ်တာကျွန်တော်တည်းမှာဖယားဝိညာဉ်မဝင်ဘူးဒါကြောင့်ကျွန်တော်ရက်တွေတောက်တယ်မူရင်းစေဝါးရဲ့30မဟုတ်တာရင်လုတ်တယ်အကုန်လုတ်တာကျွန်တော်ဒါပေမဲ့ခရိယန်မေလားခရိယန်မေယုံကြည်သူကယုံကြည်သူပဲတပြားမှတော့မလျှောက်ဘူးဒါပေမဲ့ထဲကဝိညာဉ်ကယေရှုဝိညာဉ်လားမဟုတ်ဘူးခရစ်တော်ဝိညာဉ်မဟုတ်ဘူးခရစ်တော်ဝိညာဉ်ရက်တော့လားကဲမိတ်ဆွေသင်ပြည့်ကြည့်ခရစ်တော်ဝိညာဉ်ရက်တော့လားခရစ်တော်ဝိညာဉ်မိမ့်မလိုက်လားခရစ်တော်ဝိညာဉ်လိမ့်လားခရစ်တော်ဝိညာဉ်ရှိတော့လိမ့်လားညာလားဒါကြောင့်ပိုက်ချမ်းနားလေတတ်ဖို့လိုတယ်ကျွန်တော်အသက်39နှစ်ဒီခရစ်တော်ဝိညာဉ်မရှိဘူးလူလိမ့်လူညာဝိညာဉ်ဖယားနတ်ဆိုးဝိညာဉ်နဲ့တက်ချင်တဲ့သူကျွန်တော်ပဲနာမည်ကတော့ခရစ်ရမယ်ဒါကြောင့်မိတ်ပြန်စဉ်းစားတရားခုဒီနေ့ဘလောက်ပဲယုံကြည်သူရောဘယ်ဖယားကြောင့်ပဲပါဝင်အလှူရောဘလောက်ခင်ဗျားအခုလေးဒီလိန်နေညာနေအဲ့ဒီမှာရှိနေတဲ့ခင်ဗျားကခရစ်တော်ဝိညာဉ်မရသေးဘူးတန်ရှင်သောဝိညာဉ်ရောဗာတိဇံခင်ဗျားမရသေးဘူးတန်ရှင်သောဝိညာဉ်ရောဗာတိဇံအကြောင်းမေးထားတယ်ဆရာဒီနေ့အဲ့ဒါကိုပြောမယ်တန်ရှင်သောဝိညာဉ်ရောဗာတိဇံဆိုတာသိကြည့်တယ်သိကြည့်တယ်ဒါမေးတဲ့လူရန်ကျေစုတင်တယ်ဒီကလေးမလေးနော်နော်အဲ့ဒီနဲ့နော်မေးမျိုးကနေမေးတာနော်သိကျေစုတင်တယ်ဒါမျိုးမေးပေးတာအခုကိမမေးတဲ့တော်များများဟိုကျွယ်ပေါ်မှာချမ်းသာမှာနော်ဒါမျိုးတွေမေးရမှာဒါရီအနှစ်တွေတန်ရှင်းသောဝိညာဉ်တော်ရဲ့ဗာတိဇံဆိုဘလို့လဲတဲ့ဆရာရှင်းပြပေးပါတဲ့တန်ရှင်းသောဒီမှာတန်ရှင်းသောဝိညာဉ်တော်ဗာတိဇံတန်ရှင်းသောဝိညာဉ်တော်ဗာတိဇံနဲ့တန်ရှင်းသောဝိညာဉ်တော်မိခံရခြင်းအကြောင်းကိုလိုက်လွတ်ပြီးပြောပြပေးပါဟာသိကောင်းလားမယ်ဒါသိရင်ကြည့်တယ်ဒါတန်ရှင်းသောဝိညာဉ်တော်ဆိုတဲ့ကဒီပါလေဗာတိဇံဆိုတဲ့ဒါသူအသက်ကြောင်းလာပြီတန်ရှင်းသောဝိညာဉ်တော်ဆိုတဲ့အသက်ကြောင်းလာပြီဆရာသိကြိုက်တယ်ဒါမျိုးအမျိုးသိဖြစ်ခြင်းဆိုဒီနေ့အရေးကြီးတာအဲ့ဒါပဲဒါကြောင့်မိတ်ဆွေဘုရားရဲ့ဝိညာဉ်ကဘာဝိညာဉ်လဲသာရှင်းတဲ့ဝိညာဉ်ဒါကြောင့်နာမည်ကဘာဝိညာဉ်လဲအင်္ဂလိပ်လိုဘယ်လိုခေါ်လဲသာရှင်းတဲ့ဝိညာဉ် Holy Spirit ဟာဘာ Spirit လဲ Holy Spirit မကောင်းတဲ့ဝိညာဉ်ကိုဘာ Spirit လို့ခေါ်လဲ Bad Spirit ဟာ Devil ဟာအမျိုးမျိုးပြောတယ်ဟာဒါပေမဲ့ဒီဝိညာဉ်ကဘာဝိညာဉ်လဲ Holy Spirit အဲ့တော့မြန်မာလိုပြန်တော့ဘာဝိညာဉ်လဲသာရှင်းသောဝိညာဉ်ရှင်းရှင်းလေးရှင်းရှင်းလေးပုံမှန်စကား Okay အဲ့တော့မင်းစစ်စင်းစားကြည့်တင်းထဲမှာတန်ရှင်သောဝိညာဉ်တော်ကတကယ်တရားရာဂိုင်လုံးသက်ရှင်ပြီလားဟိုဒစိတ်ခတ်တာကိုမပြောနဲ့ကျွန်တော်ဒစိတ်ခတ်တာဒစိတ်ခတ်တော့ယေရှုကိုယုံရင်ဒစိတ်ခတ်တယ်ဇယံပေးတယ်နော်ယေရှုကိုမမိကယ်တင်ပါရှင်အရှင်သခင်ဘုရားခင်ဖြစ်လက်ခံယုံကြည်ဘာပေးလဲဘုရားခင်ဒစိတ်ခတ်ခြင်းနဲ့ဘုရားခင်ဝိညာဉ်တော်ဇယံပေးတယ်ဝိညာဉ်တော်ဇယံပေးတာဇယံဆိုတာကဘာလဲအတိတ်ပဲကျွန်တော်မရှင်းတော့ဘူးဇယံဆိုတော့ဒီနေ့မှာကြည့်တဲ့လူတွေဇယံဆိုတဲ့သဘောတော့နားလေကျွန်တော်အဲ့တည်းအချိန်ကုန်မခံတော့ဘူးဇယံဆိုအကုန်ရတာ no ဇယံဆိုတော့အကုန်မရသေးဘူး okay ဒါမဲ့ဘာလို့ဒါလဲဇယံပေးထားတယ်ပေးတော့ပေးထားတယ်အကုန်မပေးသေးဘူးဟုတ်ပြီနော်အဲ့တော့အခုတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇာဆိုတော့ဇယံလည်းသွားလို့မရတော့ဘူးဒစိမ့်နဲ့သွားလို့မရတော့တကယ် fully 100% boom အသက်တာလည်းရောက်ရှိလာတာအသက်တော်ကအသက်ရှင်တယ်အဲ့ဒါတန်ရှင်းသောဝိညာဉ်တော်ဗတ္တိဇာကိုခံရတော့သူဖြစ်တယ်။အဲ့လိုတွေကဘလို့လို့တွေလဲ။အဲ့ဒါနောက်ဆုံးဆရာပြောမယ်။အခုနှုတ်ဘက်တော်တစ်ချက်ကြည့်အောင်။တောင်းမလို့။အဲ့တော့နှုတ်ဘက်တော်ဘလို့ပြောလဲဆိုတော့နှုတ်ဘက်တော်တစ်ချက်ရှိတယ်။ချက်ကြည့်အောင်။ရှမသက်ခရစ်ဝင်ကိုအရင်ကြည့်အောင်။မဿဲ excuse me ။ရှမသက်ခရစ်ဝင်ခန်းကြီး3အငယ်17လောက်ကနေကြည့်မယ်နော်။မဿဲ3။ရှမသက်ခရစ်ဝင်ခန်းကြီး
မသက်တော့ငယ်စက်တိတ်ကနေဆရာဖတ်ပြမယ်ငါဒီရဲ့နောက်တော့ဖို့လို့ငါတင်တို့ကိုယင်းနေပရိဇံပေးရတယ်အဲ့ဒါဘယ်သူပြောလဲယောဟန်ယောဟန်နော်မသက်တော့ဆိုယောဟန်ပြောပြီငါဒီရဲ့နောက်တော့ဖို့လို့ငါတင်တို့ကိုယင်းနေပရိဇံပေးရတယ်ငါနောက်ကြွလာတော့သူဒီတဲ့လာပြီလာပြီလာပြီငါထက်တက်ဆွမ်းနိုင်ရတယ်ဘာနိုင်လဲငါထက်တက်ဆွမ်းတယ်ဗမာစကားတလုံးကြီးဒီချာနာတော့မီတော့အရန်အိပ်ပဲရှိတယ်ဆရာယူရတာလည်းကားပြန်လာတာမို့အရန်နဲ့နေတယ်ငါနောက်ကြွလာတော့သူဒီငါထက်တက်ဆွမ်းနေတဲ့ပါဝါရှိတယ်တက်ဆွမ်းနေဆိုတာပါဝါတကော everything သူတဲ့သားလေပြောချင်တာနော်ဟုတ်ပြီထိုသူဤခြေနင်းတော်ကုန်မြစောင့်ခြင်းကငါမထိုက်ဘူးလေခြေနင်းဆိုတာကျွန်တော်ဗမာလူကဖဏတ်ပေါ့ဗျာဆိုတော့ယေရှုကရှူးစင်းရှူးပေါ့ဟလာခြေတဲ့ဖဏတ်စင်းဒါအိုက်ခေကတော့ရှူးမော်ခြေတဲ့ဖဏတ်ကျိုးတိုင်းပေါ့နော်ကျွန်တော်ယောမဖဏတ်တွေ့ဘူးပါနော်ဟိုယေရှုစီးတဲ့ဖဏတ်โอเคဆိုတော့ထိုသူဤခြေနင်းတော်ကိုမြဆောင်းခြင်းကငါမထိုက်ဘူးလေဒါဒီမှာပြောတယ်ဟိုမှာကြတော့ဘယ်လိုပြောလဲဖျားငင်ခြေနင်းတော်ကိုမြမဖြေထိုက်ဘူးတဲ့เนาะမာကုမှာကြအဲ့လိုပြောတယ်ဆိုတော့ထိုသူဒီတဲ့တန်ရှင်းသောဝိညာဉ်တော်နဲ့၎င်းမင်းနဲ့၎င်းတင်တို့ကိုဗတ္တိဇံပေးမယ်တေချာမှတ်တာပြီတော့တေချာမှတ်တာပြီပြတ်ဖတ်မယ်ငါဒီနောင်တော်ဖို့လို့ငါတင်တို့ကိုရှင်နိုင်ဗတ္တိဇံပေးရည်ငါနောက်ကြွလာတော့သူဒီငါထက်တက်ဆွမ်းနိုင်ထိုသူဤခြေနှင်းကိုမြဆောင်ခြင်းကငါမထိုက်ဘူးထိုသူဒီတက်ရှင်းသောဝิญဉာဏ်နဲ့၎င်းမင်းနဲ့၎င်းတင်တို့ကိုပါရိဇံပေးမည်လက်တော်တွင်နားတော်မေးသကောပါလေတက်ရှင်းသောဝิญဉာဏ်တွင်ပေးတာလည်းမပြီးသေးဘူးဟောက်မှာစဖတ်ပြီလက်တော်တွင်သကောပါလေမိမိကောက်တဲ့တလင်းကိုရှင်းလင်းစေသည်ဖြင့်မိမိဂျုံစပားကိုကြည်၌စုသိမ့်သွင်းထား၍အဖင်းကိုကမငိမ့်နိုင်သောမိနစ်ရှိတော်မူလတ္တဟုယောဟန်ပြော၏အဲ့ဒီအငယ်စနစ်ကသိရေးကြည့်တယ်လက်တော်တွင်သကောပါလေမိမိကောက်တဲ့သတင်းကိုရှင်းလင်းစေသည်ဖြင့်ဂျုံစပားကိုကြည်၌စုသိမ့်သွင်းထား၍အဖင်းကိုကမငိမ့်နိုင်သောမိနစ်ရှိတော်မူလတ္တဒါကစပားဆိုင်တဲ့စပားကြီးတဲ့လူတွေဆိုကောင်းကောင်းနားလေတယ်။ဘာဖြစ်လဲ?အဖင်းနဲ့သကောပါလဲဆိုတာစကားကိုစကားစကတင်စစ်တာပေါ့ဗျာ။ကျွန်တော်အနားလေနားလေလွယ်အောင်ပြောရရင်တော့ဟုတ်ပြီနော်။ကျွန်တော်စပားကြီးလာပြီးအဲ့စပားကိုကျွန်တော်တိုင်ပြီးတော့အဲ့တဲ့သူမျိုးရောင်းနေရတာမရဘူး။ဘာလို့ရလဲ?စပားကိုစကားနဲ့ဘာလို့ရလဲ?ဟိုစစ်ထုတ်ပြရတယ်။ဟုတ်ကဲ့နော်။အဲ့မှာဘာလို့ရှိလဲ?အဖင်းနေရှိလား?ရှိတယ်။ဒါဘာကိုပြောနေတာလဲ?လူတိုင်းကိုတန်ရှင်းသောဝိညာဉ်တော်ဗာရိစပ်ပြီးလို့မရဘူး။မပေးဘူးပေးလို့မပေးဘူးဒီဘလောက်ဆေကပဲပါဠိစာခါခါမရဘူးဒါဆိုဘလို့လူတွေကိုပေးရမယ်ဟုတ်ပြီနော်ဒီတစ်ချက်မှတ်ထားပြီအခုမသက်3စတိကနေစနစ်ကြီးမှတ်ထားပြီနောက်တစ်ချက်ကြည့်အောင်တမန်တော်ဝုဒ္ဓခန်းကြီး1တမန်တော်ဝုဒ္ဓခန်းကြီး1အငယ်4ကိုကျွန်တော်ဖတ်မယ်ထိုတမန်တော်ကိုစုထိုတမန်တော်တို့ကိုစုဝေးစေတော်မူပြီလေယေရုရှလင်မြို့မှာမထွက်သွားပဲခမည်းတော်ဤဂတိကိုငှက်နေမည်အကြောင်းမာတော်မူ၍ထိုဂရိတော်ကိုဟောပြောသည်ဖြင့်တင်တို့သည်ကြားရသည်ကြားတိရကြပြီတဲ့ဂရိတော်အချက်ဟူမူကားယောဟန်သည်ယေ၌ဗတ္တိဇံကိုပေး၏တင်တို့သည်မကြမမြင့်မီတန်ရှင်သောဝိညာဉ်တော်နှင့်တန်ရှင်သောဝိညာဉ်တော်၌ဗတ္တိဇံကိုခံရကြလိမ့်မည်ဟုမိန့်တော်မူ၏ဒီချက်ကပိုရေးကြီးသွားပြီဒီနှစ်ချက်နဲ့ဆက်ထုတ်လိုက်အရမ်းများတယ်ပြောရင်ဒါပေမဲ့အချုပ်ကိုပဲဆရာ short to the point ပြောမယ်ဟုတ်ပြီနော်ဒီနေ့ချက်ကိုသေချာပြတ်မှတ်တာကိုယ့်ကိုလည်း study လုပ်တော့ဆရာမြေပြောတယ်ဆရာပြောတဲ့ notebook တော်လေးတွေကိုပြီးသွားတဲ့ဘုတ်ဆိုပြီးတော့မလွတ်လိုက်လေပြီးပြီးကိုယ့်ကိုပြန်ပြီးအိမ်မှာ study ပြန်လုပ်နော် study ပြန်လုပ်ပြန်ပြီးတော့စင်ချင်းနော်ဆိုတော့နံပါတ်1ကကျွန်တော်ဘာကိုသုံးသွားလဲမသဲ3နဲ့ကနေပြီးတော့စတိကနေ30ကနေစနစ်တီပြောသွားတယ်အခုတမန်တော်ဝုဒ္ဓခန်းကြီး1ဒါသိရေးကြီးသွားပြီတမန်တော်ပဲရောက်ပါပြီ။မသဲရတယ်တမန်တော်ရောက်ပါပြီ။ဟုတ်ပြီနော်ဒီကောင်အချုပ်ပဲ။အဲ့တော့ဘာပြောလဲဆိုတော့မကြမမြင့်မီတဲ့ဂရိတော်အချုပ်မူကယောဟန်ဒီဗတ္တိဇံယေနိုင်ဗတ္တိဇံကိုပေးတယ်။သင်တို့ဒီတဲ့မကြမမြင့်မီ။ဘာလို့မကြခင်ယေရှုကကောင်းရင်တက်တော်မယ်။ကောင်းရင်တက်တော်မယ်။အဲ့မှာဘာပြောလဲ။သင်တို့ဒီမကြမမြင့်မီတန်ရှင်းသောဝိညာဉ်တော်၌ဗတ္တိဇံကိုခံရကြလိမ့်မည်မိန့်နေတယ်။ဟိုမှာကပြောတာကယောဟန်ကပြောတာဟုတ်ပြီနော်မဿဲ3မှာပြောတာယောဟန်ပြောတာအခုတမန်တော်ဝုဒ္ဓခန်းကြီး1မှာအခုပြောတာကယောဟန်မဟုတ်တော့ဘူးတာမသူပြောရလဲ
ယေရှုပြောတာယောဟန်ပြောတယ်ဘယ်သူပြောလဲယေရှုပြောတယ်ဟုတ်ပြီနော်ယောဟန်နဲ့ယေရှုကခွဲလို့မရဘူးသူတို့နှစ်ယောက်ကဒါသူတို့နှစ်ယောက်ကဆရာတို့ဗမာလိုပြောမယ်ဆိုရင်တော့လူစကားနဲ့ပြောလင်မယားလို့ပဲဘာလို့ယေရှုမလာခင်ဘယ်သူယင်လာလဲယောဟန်ယင်လာတာယောဟန်6လဆောပြီးတော့လူလောကကိုရောက်လာကဘာဝမှာတန်ရှင်းသောဝိညာဉ်တော်နဲ့မွေးတာလူနှစ်ယောက်ပဲရှိရင်ဆရာတို့အများကြီးပြောတယ်တန်ရှင်းသောဝိညာဉ်တော်နဲ့မွေးတာကျန်တဲ့လူတွေအားလုံးကမေထုံနဲ့မွေးတာနော်မိန်းမနဲ့ယောက်ျားဆက်ဆံပိုက်ကြီးမွေးတာကဘာဝမှာတန်ရှင်းသောဝိညာဉ်တော်နဲ့ပရိသေတွေပြီးမွေးတာလူပုဂ္ဂိုလ်နှစ်ပုဂ္ဂိုလ်ပဲရှိတယ်အဲ့ဒါဘယ်သူလဲဆိုနံပါတ်1ယေရှုမဟုတ်ဘူးနံပါတ်1ကယောဟန်ယောဟန်ကယေရှုနဲ့6လဆောတယ်လူလောကမှာလာပြီးမွေးဖွားတာဇာခရီအလိရှဘက်ဟာမီနော်အဲပြီးတော့မာရီယောသဟလာနောက်6လကြာတဲ့ခါမှာဘသူမွေးလဲယေရှုမွေးတယ်ယေရှုမွေးတယ်ယေရှုမွေးတယ်ဟာမီနော်ယေရှုဘာနဲ့မွေးလဲကာရှင်သောဝိညာဉ်တော်အဘိပရိသေတွေပြီးမွေးတယ်ဟာမီနော်အားလုံးသိပြီလားโอเคအဲ့တော့ယေရှုနဲ့ယောဟန်နဲ့ကသူကဘုရားကခမဲတော်ကငကိုတွေကသူကသူ့ရဲ့ plan ကဘာလို့ထားပြီလားယောဟန်နဲ့ယေရှုကသူကချိတ်ထားပြီလားကြည့်ရပြီလားဒါကြောင့်မလို့ယောဟန်ကဘာလာလို့တာဆရာတော်မြဲပြောတယ်ယောဟန်ဒီယေရှုကိုဗတ္တိဇံပေးဖို့ဒီလောကကိုဘုရားသခင်ဆင်းလို့ထားတာဘာဗတ္တိဇံဝိညာဉ်နဲ့ဗတ္တိဇံပေးဖို့ခေါ်ထားတာဘယ်သူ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 လွတ်တာလဲခေါ်ထားတာဘယ်သူဘယ်သူလွတ်တာခမဲတော်ဘုရားလွတ်ထားတာအရင်ဆုံးယေရှုကိုဗတ္တိဇံပေးဖို့လွတ်လိုက်တာယောဟန်ကိုအရင်ဆုံးဒါကြောင့်လို့ယောဟန်ကသူလောက်ရောက်လာတယ်ဘာဖြစ်လဲတောနိုင်ဟိတော်တော်သူတံမှာဘာဖြစ်လဲလမ်းကိုပြင်ဆင်ဖို့လာတာသူရှိတယ်နောင်တရကြတော့နိုင်ငံတော်တည်တော့မယ်ဒါကြောင့်ဆရာတော်အော်နေတာเนาะယောဟန်ကယေရှုမလာခင်မှာကြိုလာပြီးတော့ယေရှုလာတော့မယ်ဆိုတဲ့အကြောင်းကြိုတင်ပြီးတော့ဘာဖြစ်လဲသူကသတိပေးပြီးတော့ပြောနေတာဟုတ်ပြီနော်တကယ်ယေရှုလည်းရောက်လာပြီးတော့ခုနမတဲ့သုံးပါပြဆရာဖတ်တယ်တို့ကထိုးသူပြီးဘာဖြစ်လဲငါသည်တဲ့နောင်တဖို့လို့ငါတင်တို့ကိုရင်နဲ့ဗတ္တိဇံပေးတာတဲ့ယောဟန်ကဗတ္တိဇံပေးတဲ့လူတွေကိုနောင်တနဲ့သက်ဆိုင်တဲ့ဗတ္တိဇံပေးနေတာဒါပေမဲ့ငါတော့ကြွလာတဲ့သူကငါထက်တက်ဆွမ်းတယ်အာသာပြီဘယ်သူလဲနောက်ကကြွလာတာနောက်ကကြွလာဟိုပါလဲဟိုပါလဲဟိုဒုံဆိုင်ပြီးတော့အမလေးကောင်းကင်ကနေကောင်းကင်တမိုင်တော့ဝုန်းလို့ကြွလာတာမဟုတ်ဘူးဒီလိုပဲလမ်းလျှောက်ပြီးတော့ဟိုမှာလူအုပ်ကြားထဲကနေလာပြီအဲ့ဒီလူအုပ်ကနောင်တအကြောင်းနဲ့နောင်တရပြီးဗတ္တိဇံခံဖို့သူကဂျော်ဒန်ရီဗာမှာသူကဗတ္တိဇံပေးနေအဲ့ဒီအချိန်မှာသူလေယေရှုရောက်လာတယ်။အဲ့ဒီမှာသူကတခါတမ်းပြောတာငါတော့ကြွလာတော့ဘာဖြစ်လဲငါရဲတက်ဆွမ်းလေ။ထိုသူ၏ခြေနှင်းကိုငါဘာဖြစ်လဲမျှတော့မှငါဖြစ်လဲငါဆောင်ခြင်းကငါမထိုက်ဘူးလေ။ငါထိုးဖနက်ကိုတော့ငါမကင်ထိုက်ဘူးလေ။ဘလောက်ကြီးမြတ်လဲဆိုတာ။ယောငါပြောနေတာပြီးတယ်ဘာပြောလဲထိုသူသည်တဲ့ထိုသူသည်ဘာသူပြောလဲထိုသူသည်တဲ့တန်ရှင်းသောဝိညာဉ်တော်နဲ့၎င်းမင်းနဲ့၎င်းငါ့ကိုမဟုတ်ဘူး။တေတော့ကိုဗတ္တိဇံပေးမယ်ယောဟန်ကိုပေးတာမဟုတ်ဘူးယောဟန်ကတော့တည်းကအော်တိုရပြီလားမှတ်ထားခါကျဖယားတကယ်အော်တိုပေးတာလည်းရှိတယ်ဒီမှာနည်းနည်းလေးအရာလည်းရှိတယ်ဟုတ်ပြီနော်ဒါကြောင့်တယောက်ခါလေးကျရင်လာတယ်ဆရာထွန်းထွန်းကိုအင်တာဗျူးလာမေးတဲ့လူတွေရှိတယ်ဇာစောစောပိုင်းတော့ဆရာထွန်းထွန်းကလည်းလူတွေကိုဗတ္တိဇံလိုက်ပေးတယ်တဲ့လူတွေကိုဗတ္တိဇံလိုက်ပေးပြီးတော့သူကလွတ်မြောက်ခြင်းတွေလုပ်တယ်ဟာလာဝိညာဉ်နဲ့ဟွာတွေလွတ်ခြင်းတွေလုပ်တယ်လူတွေကရသူ့ကိုဘသူကဗတ္တိဇံပေးတာလေအကြောင်းတစ်ခါလေကြရင်လေဝိညာဉ်မျက်စိအဲ့ဒါဘယ်သူတွေမေးတာလူတွေမေးအောင်ဆရာတွေမေးတာအော်အဲ့ဆရာကြီးကျောင်းနေစင်းပြီးတော့အဲ့နောက်တော့မမြင်ရလားလို့သူတို့ကျောင်းတက်တဲ့ခုနှစ်တွေဗျာနှမျောဆရာကောင်းလိုက်တာဒီမှာယောဟန်ကိုဘယ်သူဗတ္တိဇံပေးလဲအဲ့ဒါလွဲနေမှလည်းပြောအောင်မယ်ယောဟန်ကသူ့ကိုပေးဖို့ယေရှုတော်ယောဟန်ကိုပေးလို့မရအောင်ယောဟန်ယေရှုကိုပြောတယ်နော်ဒီလက်စင်လာတဲ့ခါမှာပြောတယ်ဖတ်ကြည့်ဖတ်ကြည့်ယောဟန်35မှာဖတ်ကြည့်ကိုရောနဲ့ကျွန်တော်မပေးတတ်ပါဘူးကိုရောကျွန်တော်ပေးရမှာ no မင်းကငါပေးဖို့လာတာမဟုတ်ဘူးငါ့ကိုမင်းပေးရမယ်ယောဟန်အထက်ကလာတာယောဟန်ကိုဘယ်သူဗတ္တိဇံပေးလဲဘယ်သူပေးလဲအထက်ကပေးတာအာမင်းထုံးလုံးကိုဘယ်သူပေးလဲအထက်ကပေးတာဟိုအမေရိကန်နိုင်ငံအင်္ဂလန်နိုင်ငံလက်မှတ်တွေနဲ့အာ no အဲ့ဒါတွေကဘာမှသုံးစားလို့မရဘူးဝိညာဉ်ရမှာအဲ့ဒါသုံးစားမလို့အဲ့ဒီအမေရိကန်နိုင်ငံလို့အင်္ဂလန်နိုင်ငံလို့လက်မှတ်တွေကဘာသာရေးနဲ့လှုပ်ဆိုင်ညာမယ်လို့အသုံးပြုလို့ရတယ်။ဝိညာဉ်မျက်စိမြင်နိုင်ကြပါစေ။ဟာလေလုယ။အာမင်။ဆက်ထုံးတို့လက်မှတ်နဲ့မသွားဘူး။တကိုးနဲ့သွားအသက်နဲ့သွားတယ်။ဘိတ်သိမ့်နဲ့သွားတယ်။ဖျားရှင်တော်ကဒါကြီးပုံကြည့်ပါလေ။ဘယ်ရအထက်ကလာတာ
ဒါကိုသိလို့ဒါကိုကြားလို့ဒါကိုရှိလို့ဒါကိုလောက်တာဖျားရှင်တော်ဘာကြီးဘုံကြီးပါစေကြောက်တော့တော့နဲ့စာဖတ်ပြီးရှောက်လို့နေရမို့ copy လုပ်နေရမို့ဘူးဝိညာဉ်ရာ copy လုပ်လို့မရသေသွားလိမ့်မယ်ဝိညာဉ်ရာ copy လုပ်လို့ကလည်းကုန်လုံးကားတာ꽌တာမတွေ့ဘူးလားဝိညာဉ်ရာ copy လုပ်လို့မရဘူးအာတခြားຢာတွေပဲခင်ဗျ copy လုပ်လို့ရတယ်ဝိညာဉ်ရာမှာ copy လုပ်နေတာ copy လုပ်လို့ကောင်꽌တာပဲအရှက်ကို꽌တာမတွေ့ဘူးလားခင်ဗျ2020မှာဝိညာဉ်ရာကအရှက်꽌တယ်နော်ဟာတော့မလုံးနဲ့ဝိညာဉ်အသက်နဲ့သွားတာမြင်တယ်တော့ကျွန်တော်ဟောပြတာမဟုတ်ဘူးတိုက်ခဲ့တာမဟုတ်ဘူးခင်ဗျားတို့မြင်တာကျွန်တော်ပြောတာ2020မှာအရှက်ကွဲတာဝိညာဉ်ရာက copy လုပ်လို့မရဘူးထားရလိုက် copy လုပ်ချင်တယ်လုပ်စီဝိညာဉ်တော်နဲ့စစ်ပြီဆိုအခုမှဒီမှာစကားလုံးမှာဘာဖြစ်လဲခုနကဘာလို့လဲဘာဖြစ်လဲကောက်နေတလင်းလို့ဘာဖြစ်လဲအေးဂျုံစပါလို့လှည့်ပြီဆိုလို့ကတော့သွားပြီအဲ့မှာအကုန်ကွာပြီမစ်စင်မှတ်တာရွှေစစ်သလားမစစ်သလားဆိုတာလေခင်ဗျာမျက်လုံးနဲ့သွားဆက်လို့မရဘူး။ဝါဝါမြင်နေတဲ့ရွှေမတင်နဲ့ဆရာမြဲပြောတယ်။ရွှေစစ်လားမစစ်လားတော့မီးနဲ့တို့လိုက်တဲ့ခါအဲ့မှာပေါ်တာ။မီးနဲ့တို့လိုက်တာ2020မှာ2020မှာဖယားတကယ်မီးကိုလွတ်ပေးလိုက်အခွင့်ပေးလိုက်တယ်။ပါမီးနဲ့ COVID-19 မီးကိုလွတ်ပေးလိုက်တာ။အဲ့ဒါမီးပဲ COVID-19 နဲ့အဲအဲ့ဒီမှာအမှုတော်ဆောင်နေအမှုတော်ဆောင်ဆရာကျန်တဲ့လူပြောတရားဟောဆရာလူပြောတာအဲ့ဒီမှာစစ်ပေးလိုက်တာအမအကုန်ကွာတာအကုန်ကွာတာအဟိုးဟိုးနဲ့အမအိုးအမဖေရောမှာဖေရောမှာအကုန်ထိတာကိုမရဘူးဝိညာဉ်ရာ copy လုပ်လို့မရဘူးဒါကတိုက်ခိုက်တာမဟုတ်ဘူးအဲ့ဒါယူရင်ကောင်းကြီးဖြစ်တယ် hallelujah ခံယူဖို့အတွက်ပြောတာဝိညာဉ်ရာ copy လုပ်လို့မရဘူးကျမ်းစာလေးဖတ်ပြီးတော့တောင်းပြောမြောက်ပြောတော်ကင်းနဲ့သွားလို့မရဘူးတကယ်လည်းဖယားမီးနဲ့လွတ်သွားအဲ့မှာပေါ်တော့တာကွာတာမရဘူးမရဘူးမရဘူးမီးရလောင်းပါဒါ intro ပဲရှိတယ်2020က intro ပေးလိုက်တာအခုမေ့နေကြပြီမေ့သွားပြီတတိဒါဆရာမြတ်တတိပဲမမေ့နဲ့ဒီနဲ့ဆိုးတဲ့ဒိုးစီလာမှာယခုနေ့ရဲ့ကာလကဘာဖြစ်လဲခင်းရင်ဆိုးတဲ့ကာလကောင်းတဲ့ကာလမဟုတ်ဘူးသာရွေးဆိုးဝယ်ရှိတယ်ဖယားရှင်ပြန်တဲ့သိမ်းဆဲကံဤလေးလေးကဘာလောကရဘာဖြစ်လဲဆိုးတဲ့ဆိုးလေးတွေပဲ okay နတ်ဆိုးကလည်းကြွလေးတွေပဲလူတွေကိုခိုးမယ်တတ်မယ်ဖျက်ဆီးမယ်ပုံများလာတယ်အဲ့ဒါမီးတွေပဲဖယားကအခွင့်ပေးတယ်နော်အခွင့်ပေးတယ်နော်အခွင့်ပေးတယ်နော်အခုလေမြန်မာနိုင်ငံနဲ့ပတ်သက်ပြီးတော့လူတွေကပြောတယ်ဖယားခင်ကဖယားအလုံးမလုပ်ဘူးလားဟေးဖယားကမြန်မာနိုင်ငံလည်းမဟုတ်တကဘာလုံးကိုလူတိုင်းကိုအလုံးလုပ်ပေးနေတယ်အာမင်တင်မြင်ဖို့ပဲလို့လားတင်မြင်ဖို့ပဲလို့လားအေးဖယားကစစ်တယ်စစ်တာအဲ့ဒုက္ခဆိုအဲ့ဒါမီးပဲအခုကြုံတွေ့နေရခက်ခဲအဲ့ဒါမီးအဲ့ဒါစစ်နေတာစစ်နေတာကျွန်တော်တို့ကပါကောက်နေတယ်လို့စစ်နေတာစစ်မှန်းလဲယုံကြည်သူလားစစ်မှန်းလဲသူလားအဲစစ်နေတာ2020မှာ COVID-19 ကိုဖျားအခွင့်ပေးလိုက်တာအခွင့်ပေးလိုက်တာဟေးမှတ်ထားလူတယောက်သေတယ်ဆိုတော့လေဖျားခင်အခွင့်မရှိသေးလို့မရဘူးလူမပြောနဲ့ဆောင်ရက်ကလေးတကောင်တော့နှုတ်ကွက်တော်မှာပါတယ်တမန်တော် sorry မတ်သဲ20မှာဖတ်ကြည့်လိုက်မတ်သဲရှမတ်သဲခွင့်မခိုင်းကြီး20မှာဆောင်ရက်တကောင်ရဲ့တန်ဖိုးဘယ်လောက်ကြီးလဲဖျားခင်အခွင့်မရှိမြေပေါ်ချခွင့်မရှိဘူးအာမင်လူဆိုတာသူ့ဝိညာဉ်သူ့တဏ္ဍာနဲ့ဖန်ဆင်းတာပို့ပြီးဖျားပို့ခွဲကားတယ်ပို့ဆောက်ရှောက်တယ်ပို့တံမုတ်ထားတယ်ဒါဆိုဘာလို့လူတွေသေးတာလဲသူ့အခွင့်ပေးလို့သေးတာဘာမှလို့ပြောရင်အခွင့်မပေးရင်သေလို့မရဘူးယုံယုံမယုံယုံ okay ယုံယုံမယုံယုံအဲ့ဒီဖန်ဆင်းခြင်းပြောင်းသင်ယုံယုံမယုံယုံအဲ့ဒီဝိညာဉ်နဲ့မှုတ်တင်တာလဲဖျားသူပဲပိုင်တယ်သိခြင်းရင်တမန်တော်ဝတ္ထုခန်းကြီး30အငယ်7ကိုဖတ် oh sorrySorry တမန်တော်မဟုတ် sorry ယောဘပြောတာ sorry ယောဘဝုဒုခိုင်းတဲ့ငယ်စနစ်ကိုဖတ်အသက်ရှင်သောတရဝါပေါင်းတို့နဲ့လူခတ်သိန်းတို့ထွက်တတ်ဝင်တတ်ကဖယားခင်လက်တော်၌ရှိတယ်အတိအကျရှိတာဘယ်သူလဲဖယားသခင်လက်တော်၌ထွက်တတ်ဝင်တတ်ယုံယုံမယုံယုံဘယ်ပါလာဝင်ဖြစ်ဖြစ်ဝိညာဉ်ရှိတဲ့လူအားလုံးသေခြင်းရှင်ခြင်းဖယားလက်ထဲမှာတာသောလူတွေသေတယ်ကိုဗစ်မှာသေတယ်ယောဂါတွေဖြစ်တယ်အခုသေနေတဲ့အားလုံးဘာမှမပြောနဲ့ဘာမှမပြောနဲ့ဖယားလက်ထဲကနေသွားနေတာ okay ဖယားခင်အခွင့်မရှိဆံငယ်တော်သိလို့မရဘူးဒါကြောင့်ဘာဖယားပါအောင်စစ်လိုက်တာမင်းနဲ့စစ်လိုက်တာ꽌တာအဲ့မှာအဲ့မှာပိုးစိုးပတ်ဆက်တွေ꽌တာတချို့သွားကြပြီလစ်သွားကြပြီစိတ်မကောင်းပါဘူးလူတယောက်တည်းဆရာစိတ်မကောင်းဘူးဘယ်သူပဲပြဝิญဉ်တလုံးထပ်သွားဆိုဟာအရွယ်မရောက်တော့ငါငငယ်ရွယ်နဲ့တည်းကပိုးစိုးတာပေါ့ဗျာဟလာဟိုတကယ်အသက်ရွယ်ဟလာဟို90 100လောက်ဖြစ်လို့ဟလာဖယားသခင်ဟိုသွားခိုင်းလို့သွားရင်ဒါထားလိုက်တော့သူတော်တော်များများသူလောကကြီးမှာအသက်ရှင်ရတယ်အခုပဲ3 50တွေကွာလစ်ကုန်တာအများကြီးပဲမဟုတ်လားအဲ့မှာ
ဆောင်နေဟာပိုးစိုးပတ်ဆက်နေသေးတာပိုးစိုးပတ်ဆက်သေးတာလိန်တာလေဖယားကလိန်နေကောင်အကုန်ထိတာဒါမရဘူးနော်မရဘူးဖယားအခွင့်မရှိမရဘူးဆရာဘယ်သူမှစော်ကားတာမဟုတ်ဒါ the truth ဒါစစ်မှန်တဲ့အရာဆရာပြောပြတာ right ဒါကြောင့်မလို့အခုဆရာပြောနေတယ်ဆိုတော့ဒီမှာကြည့်ယောဟန်ကိုဘသူကဗာတိဇာပေးတာယောဟန်ကိုဘသူကဗာတိဇာပေးတာယောဟန်အပွားလေးပေးလိုက်တာဒါကြောင့်မရှိဒီမှာတန်ရှင်းသောဝိညာဉ်တော်ဗာတိဇာဆိုတာဘသူမှပေးလို့မရဘူးဘယ်ပါစတာမှပေးလို့မရဘူးအဲ့ဒါပြောမယ်ဆရာထွန်းထွန်းနဲ့ပေးလို့မရဘူးဆရာထွန်းထွန်းနဲ့ကြည့်တယ်ဟိုဝိညာဉ်ရဲ့ဗန်နီဟင်းနဲ့ပေးလို့မရဘူးနော်အခုထပ်ပေါ်တဲ့နောက်ဟိုဗာလဲအတစ်တွေဟိုဝိညာဉ်ရမှာရေးလဲဆွဲနေဆရာငယ်လည်းမရဘူးဆရာကြီးလည်းမရဘူးဆရာလက်လည်းမရဘူးတရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံဆိုတာဖယားကိုယ်တိုင်ပေးมาရတာဖြစ်တယ်။အာမင်ဒါပေမဲ့ဘလုံးလူတွေကိုပေးတယ်ဖယားကပေးတယ်ဘလုံးလူတွေကိုပေးတယ်ဒါကြောင့်ပြောတာ။တေချာဖတ်ပြီတေချာတေချာလာတော့ပြီဟုတ်ပြီနော်ဆိုတော့ငါ့နှုတ်ချလိုက်သူကဖတ်ပြီငါ့နဲ့တက်ဆွမ်းတယ်သူ့ရဲ့ခြေနှင်းကိုငါမကင်တိုက်ဘူးထို့သူဒီတရှင်သောဝိညာဉ်တော်လည်းကောင်းမိတယ်လည်းကောင်းတင်တော့ကိုဗတ္တိဇံပေးမယ်ယေရှုကပေးမှာဘယ်ပါစတာမှဖုန်းကြီးမှပေးလို့မရဘူးဘယ်ဆရာကြီးလူတွေထောင်နဲ့တောင်းနဲ့ချီပြီးဟိုအသင်းတော်တောသူအသင်းတော်ထောင်နဲ့တောင်းနဲ့သူလည်းပေးလို့မရဘူးတန်ရှင်သောဝိညာဉ်တော်ဗတ္တိဇံပေးမှာဘူးလေတခါလေးရေးလာတယ်တင်တော့ကိုတဲ့เนาะဝိညာဉ်တော်နဲ့၎င်းမိနဲ့၎င်းတင်တော့ကိုဗတ္တိဇံပေးမဲ့သူကဘူးလေယေရှုခရစ်တော်ပြဖြစ်တယ်အာမင်ဒါကြောင့်ဆရာတို့ပြောနေတာယေရှုကိုရပြီလားမေရှိကုကိုကိုမင်းတင်ယေရှုကိုရပြီလားအယားမဖြေနဲ့တော့အယားမဖြေနဲ့တော့ဟာချင်းရလေကုန်လိုက်တာမြန်လိုက်တော့အယားမဖြေနဲ့ရပြီလို့ယေရှုကိုတကယ်ရလားယေရှုကိုယုံတာတော့မေဘီဖြစ်နိုင်တယ်ဒါပေမဲ့ယေရှုကိုရဖို့လိုတယ်နံပါတ်1ယုံဖို့လိုတယ်နံပါတ်1ဘာဖြစ်ဖို့လိုလဲယုံဖို့လိုတယ်ယုံကြည်ဖို့လိုတယ်နံပါတ်2ယုံကြည်ပြီးဘာဖြစ်လို့လဲရဖို့လိုတယ်အဲ့ဒါကြီးပဲအဲ့ဒါကြီးပဲပြန်ဆက်စစ်တရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇာသာတိတ်ကြည့်ကြတယ်တိတ်ကြည့်ကြတယ်အမလီပြောရတာယေရှုတင်တယ်ဘာပြသကြီးကိုတော်ယေရှုတင်ဒီကြောင်းရောင်တောင်းတာရှင်းရတဲ့ခွင့်ရလို့ဒါတိတ်ကြည့်ကြတဲ့အရာကြီးဟာဒီနေ့တိတ်တန်ဖိုးကြည့်တယ်အဲ့ဒါတန်ဖိုးချီဆုံးရပဲဘာလဲဟိုအိမ်နေမီလီယံနဲ့ဘီလီယံသွားတော့မှာအဲ့ဒါကအရေးကြီးဆုံးပဲဒီချိန်မှာအဲ့တော့ဝိစေစလားတင်းဒီနဲ့ယေရှုကိုရပြီလားโอเคခုနတမန်တော်တစ်ကအဲ့ဒါအချုပ်ပဲအဲ့ဒါအချုပ်ပဲအဲ့မှာဆရာခုအဲ့ဒါနဲ့ဆရာအဆုံးသတ်မယ်တမန်တော်တစ်အငယ်၄မှာဖတ်ကြမယ်နော်ထိုတမန်တော်တို့ကိုစုဝေးစီတော်မူပြီလေနဲ့ဘယ်သူကစုဝေးတာလဲအဲယေရှုကောင်းရင်တက်ခံနေပြီတမန်တော်တစ်ကိုဖတ်ကြည့်လိုက်နော်အဲ့မှာမေးရတယ်ယေရှုကိုမေးတယ်ကဲတမန်တော်တစ်ကိုဆရာအပွားနေနဲ့ဖတ်ပြလိုက်မယ်နော်အဲဆိုအလုံးလဲဟောဖြစ်သွားအောင်ပို့ပြီးတော့ရှင်းလင်းသွားအောင်နော်တမန်တော်ဝတ္ထုခန်းကြီး1ဟုတ်ကဲ့နော်အဲအပွားနေဆရာဖတ်မယ်ဩတော်ပြီလူတွေယေရှုသည်ရွေးကောက်တော်မူသောတမန်တော်တို့ကိုဝိညာဉ်တော်အပြည့်မာထားပြီးမှအထက်သို့ဆောင်ယူတော်မူခြင်းကိုခံတော်မူသူများတို့ကိုထုတ်ဖော်၍အထက်ကျမ်းစာကိုစီရင်ရေးထားပါပြီတဲ့အသေးခံတော်မူပြီးလျင်တမန်တော်တို့အားဟောပြီးတော့ဘယ်သူတို့အားလဲတမန်တော်တို့အားအသေးခံတော်မူပြီလေတမန်တော်တို့အားအရက်40ပတ်လုံးကိုကိုပြ၍ဟောပြီးတော့ဖယားခင်နိုင်ငံတော်နဲ့ဆက်ဆိုင်သောအရာတို့ကိုမိမ့်မွတ်တော်မူလျက်ဘာကိုမိမ့်မွတ်လဲဖယားခင်နဲ့ဆက်ဆိုင်တဲ့အရာတွေကိုမိမ့်မွတ်တော်မူလျက်မိမိအသက်ရှင်သည့်အကြောင်းအရာကိုခိုင်ခံ့သောတပ်တည်များအပြင်ပြတော်မူတယ်တမန်တော်ဖြစ်လာတော့မယ်လူတွေအဲ့တော့ဘုရားလည်းယေရှုကထိုတမန်တော်တို့ကိုစုဝေးစီတော်မူပြီလေလာပြီအငယ်လေးမှာခုနဆရာဖတ်တယ်ဟာထိုတမန်တော်တို့ကိုစုဝေးစီတော်မူပြီလေယေရုရှလင်မြို့မှာမသွားပဲယေရုရှလင်မြို့မှာမထွက်သွားမသွားပဲယေရုရှလင်မြို့မှာမထွက်မသွားပဲခမည်းတော်ဤဂတိကိုငန့်နေမည်အကြောင်းမှားထားတော်မူ၍ထိုဂတိတော်ကိုငါဟောပြောသဖြင့်တင်တို့သည်ကြားသိရကြပြီလေဂတိတော်အချက်ဟူမူကားငါပြောတဲ့ဂရိတော်ပါလေယောဟန်ဒီရေနိုင်ဘာဖြစ်လဲဗတ္တိဇံပေးမယ်တင်းတို့ဒီမကြမမြင့်မီ
တရှင်းသောဝိညာဉ်တော်နှင့်ဗတ္တိဇာကိုခံရကြမည်ကိုမိန့်တော်မူလေ။ဒါဆိုရင်ယောဟန်ကယေနဲ့ဗတ္တိဇာပေးအဲ့ဒီတမန်တော်တွေကိုတမန်တော်ပွားရောက်သွားအောင်တရှင်းသောဝိညာဉ်တော်နဲ့ဗတ္တိဇာကိုသူကပေးတာ။အဲ့ဒါကြီးပဲ။ဒါဆိုရင်ဒါကတမန်တော်တင်မှာအောက်ကိုနည်းနည်းလေးစပတ်ပြမယ်နော်။အဲ့ဒါပိုရှင်းသောဆိုအငယ်9ကိုအငယ်6ကိုဖတ်မယ်။ထိုတမန်တော်တို့တမန်တော်တို့တမန်တော်တို့ဒီလေတဲ့စုဝေး၍ဖျားသခင်အသခင်ဖျားယခုခါကိုတော်သည်ဣသရေလအမျိုးသားတို့အားနိုင်ငံကိုပေးတော်မူမည်လို့မေးလျှောက်ကြလေနဲ့သခင်ဖျားကလည်းခမီးတော်ဤတကောအပြင်စီရင်တော်မူသောအချိန်ကာလကိုသိရသောအခွင့်သည်သင်တို့၌မရှိထို့သောမရှိတော်လေသင်တို့ဘောသောတရှင်သောဝိညာဉ်တော်စင့်သက်သောအခါသင်တို့သည်တကောကိုရ၍ယေရုရှလင်မြို့မှာစသောယူရပြည်ရှမာရိပြည်နေကြီးစိုးတိုင်အောင်ငါဤသက်သည်ဖြစ်ကြလိမ့်မည်အဲ့ဒါဘာသူပြောရလဲယေရှုပြောတာဘယ်အချိန်မှာပြောလဲကောင်းကင်ဘုံမတက်ခင်တမန်တော်တို့သည်တဲ့အဲ့မှာအမဆက်ဖတ်မယ်နော်အငယ်ဆက်ဖတ်လိုက်တာဘာလို့လဲအငယ်၈အငယ်၉ဖတ်မယ်တမန်တော်ဘုရုငယ်ကောတမန်တော်တို့သည်ကြီးရှုနေကြစေဘာသူကိုကြည့်တာယေရှုပြောယေရှုကိုကြည့်နေတာကြီးရှုနေတာသခင်ဖျားသည်တဲ့အထက်သို့ဆောင်ယူခြင်းကိုခံတော်မူ၍မိုးတိမ်သည်ကိုရော့ကိုမျက်ကွယ်အောင်ခံယူလေ၏အခုပြောပြီးတော့ကိုရော့ကချီဆောင်အပေါ်ပါဘာဖြစ်လဲအပေါ်တက်သွားတယ်ကဲဒါဆိုရင်တို့ကအခုကိုရော့တက်သွားတဲ့ဒီတို့တန်ရှင်သောဝိညာဉ်တော်ဗတ္တိဇာခံပြီလားမခံသေးဘူးဒါပေမဲ့ခံရမယ်ဒါကြောင့်ကိုရော့ကပြောတယ်မင်းတို့ငါဂရိထားရရင်တော့ယေရုရှလင်မြို့ဆိုင်ဘယ်ကမှမသွားနဲ့ခမဲတော်မင်းတို့ရှိကိုဘာလုပ်မလဲငါအခုသွားတာဘာပြောလဲသင်တို့ဘုလို့ငါသင်တို့ချိုးတွေငါသွားတာဘာလို့လဲငါဤဥပိ္ပစေဆရာကိုစေလို့မယ်အဲ့တော့ဆရာမဖတ်တော့တမန်တော်ဝုဒ္ဓခန်းကြီးနှစ်ကိုသွားလိုက်ရင်တမန်တော်ဝုဒ္ဓခန်းကြီးနှစ်မှာကိုယ့်ကိုဖတ်လိုက်ပင်တေကုတ်တေနေဆိုကြောက်တယ်နော်အဲဗမာလေသူတို့ယေရုရှလင်မြို့သွားပြီးတော့ဘာလို့လဲအဲ့လူတွေအဲ့ဒီအဖွဲ့တွေယေရုရှလင်မြို့သွားပြီးတော့အထက်ခန်းမှာဘာလို့လဲယေရှုမှားတဲ့အတိုင်းတရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံယူဖို့သူတို့သွားဆောင်နေတယ်တရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံဘယ်ရလာအထက်ကလာဘဲပါစတာဘဲဆရာကြီးဘဲဆရာလေးဘဲဆရာလာဘဲတော့ဖရာတော်ပြုတဲ့သူမတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံကိုပေးခွင့်မရှိဘူးတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံသည်အထက်ကပေးတာဖြစ်တယ်ဖရာကိုယ်တိုင်ဝိညာဉ်တကောအပြင်ဝိညာဉ်တော်အပြင်ပေးတာဖြစ်တယ်အာမင်အဲ့ဒါရရင်ဒီအသက်ရတယ်အဲ့ဒါတန်ရှင်းသောဝိညာဉ်တော်ရဲ့ဗတ္တိဇံကိုခံရပြီလို့ခေါ်တယ်ဒါကြောင့်လို့ဆရာပြတာတားတော်ကိုရပြီလားသားတော်ကိုအသက်ရအောင်ဆိုအဲ့ဒါပါလေတန်ရှင်းသောဝိညာဉ်တော်ရဲ့ပရိစ္ဆာကိုခံရတဲ့သူကိုပြောတာအဲ့တော့ဘယ်လိုလိုကိုပေးလဲပြောပြမယ်အဲ့ဒါလေးကိုအချုပ်ပြောမယ်လူတိုင်းကမပေးဘူးနှလုံးသားအရေပြားလှီးတဲ့သူကိုပေးတယ်အဲ့တော့နားလဲလားနှလုံးသားအရေပြားလှီးတဲ့သူတိတ်နဲ့နဲတော့ဒီနေ့အဲစစ်မှန်တဲ့နှောင်းသားနှလုံးသားအရေပြားလှီးတယ်ဆိုတာကအရန်မြင့်သွားပြီအရန်မြင့်သွားပြီနောက်လေပဲတကူโอเคအဲ့တော့နားတော့သိချာတော့နှလုံးသားအရေပြားလှီးခံမဲ့သူကတချို့တော့ဝင်လို့ဗတ္တိဇံကိုရမယ်။ဒါဆိုနှလုံးသားအရေပြားလှီးခံဆိုဘယ်လိုလုပ်လဲ။ဖျားတွေ့တရားရာဂိုင်းနှုံအသက်ရှင်မဲ့သူကိုပြောတာ။နောင်တနဲ့ကရုရှုတော်ပြီကျွန်တော်လောကအရာကြောခိုင်းပြီ။ယနေ့ကစာပြီးသင်တို့ဒီခရစ်တော်ဘုဖြစ်ကြဤဆရာတို့အများအားအော်လည်းနှုတ်ကတော့တိကောခိုင်းသုံးငယ်23သင်တို့ဒီခရစ်တော်ဘုဖြစ်ကြဤသင်တို့ဒီခရစ်တော်ဘုဖြစ်ကြအေးအဲ့လိုလူမျိုးကိုဖျားကြီးကောင်းဝင်ကနေပြီးအဖကဝိညာဉ်တော်ဖျားဘာလို့လဲသူ့ရဲ့တကိုးတော်သူ့ရဲ့ဝိညာဉ်တော်အားဖြင့်ဘာဖြစ်လဲတန်ရှင်သောဝိညာဉ်တော်ဗတ္တိဇံကိုပေးတယ်ဟာလေလုယာဝိညာဉ်မျက်စိမြင်နိုင်ကြပါလဲဒါဆိုရင်ဆရာတော်တို့ပေးတဲ့ဗတ္တိဇံကဘယ်လိုဗတ္တိဇံလဲတဲ့ချက်ကလည်းမေးတယ်အဲမေးတယ်ကျွန်တော်က deliverance လုပ်တဲ့ဗတ္တိဇံဖြစ်တယ် deliverance ဆိုတာအလုံးစုံလွတ်မြောက်ခြင်းဘာမှမပြောရင်နော်deliverance ဗတ္တိဇံဒါဘုရားကဆရာကိုရင်းနဲ့ခိုင်းတာတခြားလူတွေဆူတောင်းပြီးခိုင်းတယ်တခြားပါစတာတွေလည်းလုံးကြပါတယ် deliverance healing နေဆရာကတော့အဲ့ဒီရေထဲမှာလေအခုနဆရာဟိုမနေ့ကသက်သေခံတယ်လေဟိုဒီနေ့ကဟိုနှစ်ခုသုံးခုလောက်ဗီဒီယိုမှာကြောက်ကပ်ဖြစ်နေတဲ့ပါစတာဆရာသူ့ကိုရေထဲမှာခိုင်းလိုက်အဲ့ဒီရေထဲမှာလေသူ deliverance ရပါအဲ့ဒီကြောက်ကပ်ကအစ်စ်ပြန်ရပါမယ်တင်လားသူကဆရာကိုစော်ကားလို့အဲ့ဒီကြောက်ကပ်နဲ့ပြန်သေသွားတာအဲ့တော့ဆရာပြီးခဲ့တဲ့ဘက်ကပြောပြီးပြီလေ။နော်။တမန်တော်ဝုဒ္ဓခန်းကြီးသုံးပါ။တင့်တယ်ကြီးဒီကားတော့မှရှိတဲ့သူတွေဘယ်နဲ့တွေ့လဲ။တ
တမန်တော်ဆိုတော့ပေတုရောင်းရတယ်တွေ့တဲ့အခါဘာဖြစ်သွားလဲတဒေါင်းစားပွားကနေနော်ပလင်ပေါ်ရောက်သွားတယ်ဖြစ်လွတ်မြောက်သွားတယ်သူဒါဆိုဒီတမန်တော်တွေမှာဘုရားမှာပေးတာလေသူတို့မှာဘုရားခင်ပိတ်သိက်အတော်တီဘာဝါတကိုးပေးတာလေအယံယံရှောက်မပြောနဲ့အယံယံရှောက်ပြောရင်အဲ့ဒီလူတွေပါစက်ကနှုတ်ကထွက်လိုက်တေးဆိုသေးတယ်နော်ရှင်းစလို့လည်းပါလွတ်စီလို့ပြောလွတ်သွားတယ်လားငါမာတဲ့နေတောင်းတဲ့ပတ်စံမရှိဘူးလေရောယေရှုနာမနဲ့ထားတယ်အဲ့ဒါဘာသူပြောလဲယေအဲ့ယေရှုနာမဘာသူပြောလဲယေရှုနာမပေတုပြောတာဒါဆိုရင်အဲ့ဗိမ္မာန်တော်ကလူတွေယေရှုနာမနဲ့အဲ့တရောင်းစားကိုစွမတောင်းပေးဘူးလားတောင်းပေးဘူးတာပေါ့ဒါပေမဲ့သူဘုရားပြောလားမပြောဘူးယေရှုနာမလူတိုင်းသုံးတယ်လူတိုင်းသုံးလည်းမရဘူးဖယားရွေးချယ်ခွဲခန့်ပိတ်သိမ်းထားတဲ့ authority power ပေးရတဲ့သူရဲ့နှုတ်ကထွက်လာရင်အလုံးလုံးကိုလုံးတယ်။ဒါကြောင့်ရှင်းစေဆိုရှင်းတယ်လွတ်စေဆိုလွတ်တယ်။ထဆိုရင်ထတယ်။သေဆိုရင်လည်းသေတယ်။သေတယ်သွမလုံးနဲ့သွမလုံးနဲ့ဒါကြောင့်ဆရာပြောတယ်ဝိညာဉ်တော်နဲ့အလုံးလုံးနေတဲ့သူတွေကိုသွမပြစ်မှားတယ်မစော်ကားနဲ့။ဒါကြောင့်မတဲတဲ့မှာဘာပြောထားလဲ။ဘသူပြောတယ်ဒီတို့ဒီမျိုးရောင်ဝင်ဒီအင်ကိုဝင်မင်္ဂလာရှိသည်သူဝင်လာရဲ့ဆရာမြေကဘယ်အင်သွားသွားမင်္ဂလာရှိသည်သူဆရာသွားတယ်နှုတ်ဝက်ပြောဝင်တယ်ဆင်းလို့လာတယ်မင်းနှုတ်ကမင်းနှုတ်ကဆင်းလို့လဲအဲ့ဒီအင်နဲ့မျိုးရောင်ကထိုက်တိုင်မင်းပေးလိုက်တဲ့မင်္ဂလာသရုပ်မိသားစုမှာတက်ရောက်တယ်မထိုက်တိုင်မင်းရှိကို double portion double portion ဆိုနတ်ဆပ်မင်းရှိကိုအဲ့မင်္ဂလာကောင်းကြီးပြန်ရတယ်နောက်တစ်ခုထပ်ပြောသေးတယ်မပေးသေးဘူးမင်းတို့အဲ့ဒီမျိုးရွာဝင်တဲ့အခါမင်းတို့လက်မခံဘူးလားတဲ့လက်မခံရင်မင်းအဲ့ဒီမျိုးရွာထွက်တဲ့အခါမှာဖုန်ခါလိုက်တဲ့ဖုန်ခါလိုက်အဲ့ဒီမျိုးရွာလူတွေကိုဖျားမှတ်ထားတယ်ငါစီလွတ်တဲ့ငါရဲ့တမန်တော်တွေငါရဲ့ဝိညာဉ်လူတွေကိုဖုန်ခါတာဖျားကိုမှတ်ထားတယ်ဒါကြောင့်ကျမ်းစာပြောတာကဖုန်ခါခဲ့လိုက်တယ်ငါအဲ့ကောင်လေးရှင်းမယ်တော်မလုံးနဲ့တော်မလုံးနဲ့ဖျားကဘာလို့လဲအဲ့ဒီတန်ရှင်သောဝိညာဉ်တော်တကောတော်အပြင်ဘာဒီစားပေးတဲ့ခါအနာရောဂါမှာလွတ်သွားတယ်။ဆရာကိုခိုင်းတာက deliverance ကိုခိုင်းတယ်။သူ့ရဲ့မိမျိုးရိုးမှာပါလာတဲ့ချိန်ချင်းအမင်လာကြောင့်အဲ့ကြောက်ကကပြတ်တာ။အဲ့ဒီကြောက်ကကမျိုးရိုးကပါလာလား။ကင်ဆာတွေမျိုးရိုးကပါလာလား။ကြောက်ကပြတ်တယ်ဆိုတာနှစ်ခုရှိတယ်မျိုးရိုးကပါလာရှိတယ်တချို့ကမျိုးရိုးကမပါဘဲနဲ့ကိုကစားဖြစ်တာ။ဘာလို့ဖြစ်လဲသလား။မှတ်တာတခါလေးပြောမယ်။ကြောက်ကပြတ်တာမစားတဲ့ငွေကြေးတွေမတရားရတဲ့ငွေကြေးတွေလိန်လေတဲ့ငွေကြေးတွေစားရင်ကြောက်ကပြက်တယ်တခါတည်းမှတာစားရရေးပြီးတော့ခေါင်းရုံးမှာကတ်တာတတိတာပတ်စတာတွေကြောက်ကပြက်တာအများကြီးပဲဘာဖြစ်လို့လဲမစားတဲ့ငွေကြေးတွေစားလို့ဖယားမခိုင်းတဲ့ငွေကြေးတွေကိုဖယားနာမည်သုံးပြီးစားတယ်နော်မလုံနဲ့မလုံနဲ့မလုံနဲ့သူများချွေးနေစားတယ်သူများချွေးနေစားတယ်စားလို့ကောင်းစွတ်စားပြီးတော့ကြောက်ကပြက်ပြီပြကြမှာဘာဖြစ်တယ်ညာဖြစ်တယ်နော်နော်နော်ဆူတောင်းချက်တွေမတင်နဲ့မရဘူးဖခင်ကတည်ခြင်းနဲ့ရှင်ကြီးကိုဆိုးရတယ်နော်မကြခင်လစ်တော်မှာအဲ့ဒါလေးမယုံကြည်လိုက်ကြောက်ကပြက်နေတယ်အခုဆင်းနေရတယ်ဒါဘာဗါလဲနှစ်ပတ်တခါလာကြောက်ကဆင်းနေရတယ်အလကားမဟုတ်ဘူးလားအလကားပြတာမဟုတ်ဘူးတချို့ຢာတွေကမျိုးဆက်ချင်းကြီးအမင်ကပါလာတဲ့အနာရောဂါလေးတချို့ຢာတွေကကိုလုံးလုံးဖြစ်နေအမင်ပါလေအနာရောဂါလေးအဲ့ဒါတွေကိုဖခင်ကဘာလို့လဲနောင်တနဲ့ဖခင်ကဘာလို့လဲဒီလိုမျိုးနောင်တရပြီးတော့ဝင်ရင် deliverance ဆိုအဲ့ဒီရေထဲမှာဘုရားပြန်လွတ်ချင်းပေးတယ်ဟဲ့ဒါမဲ့တခါတည်းသူ့ရဲ့နှလုံးသားကဘုရားအတွက်စက်ကတ်ခြင်းနဲ့ရဖြစ်ခြင်းနဲ့ထပ်ယူထပ်ပြီးတော့ဘုရားပြန်ထပ်ပြီးအဲ့မှာထပ်ပြီးတော့အဲခုနကပြောတယ်ဝိညာဉ်အရာမှာဘုရားထပ်ပေးတယ်ဆက်မသက်သေးတယ်များကြီးရှင်ဒါမဲ့သစ္စာမရှိတဲ့ကောင်လည်းလဲသွားတာပဲမရမရဘယ်တော့ရင်ကုန်မို့ရင်ကုန်ပဲပြီးရင်ကုန်ပဲရပါသစ္စာမရှိတာသူတို့ကဖြစ်တော်တဲ့လာတာမဟုတ်တာလူမျိုးတွေလာတာကိုနာမည်ကြီးဖို့လာလို့တာကိုထမင်းစားချောင်းဖို့လာလို့တယ်ဒီမှာညီကိုတွေရှိတယ်ဆရာကြည့်နေ No ကိုအချွေးကျင်ကျင်လို့ဖခင်ကြောင်းဟိုကိုရဲ့ဘာလဲ credit အချွေးကျင်ကျင်လို့တင်ပါဖခင်တဲ့ဖခင်ကြောင်းသက်သေလက်မခံလဲ sorry ပဲမရဘူးလမ်းဘက်မှာကားလိုက်တယ် No ဖခင်ကမင်းနဲ့ပုံသေးတယ်မင်းကိုဖန်ဆင်းတာလားမင်းလူတွေကိုလိန်လို့ရမှာဖခင်လိန်လို့မရဘူးအာမင်သူ့အတွက်အစေခံမဲ့အသေခံမဲ့အဲ့လိုနှလုံးသားစန္ဒရှိတဲ့သူကိုနှလုံးသားအဲ့ဒါကိုဘာလို့ခေါ်လဲနှလုံးသားအရေပြားတိချင်းခံတဲ့သူတို့ခေါ်တယ်အဲ့လိုနှလုံးသားအရေပြားတိချင်းခံတဲ့နောင်တနဲ့တကယ်ဖယားအတွက်အသက်ရှင်မဲ့သူကိုဖယားသခင်ကတန်ရှင်းသောဝိညာဉ်တော်အပြင်ဗတ္တိဇံပေးတယ်အဲ့လိုရတာ fully 100% ဖယားရဲ့တန်ရှင်းသောဝိညာဉ်တော်ဖယားဆရာအခုဆရာကအဲ့ဒါကိုရထားတာဖယားရှင်တော်သားကြီးပုံကြည့်ပါစေဒါကြောင့်ဆရာလုပ်ရတာ
No, so that's all you go talk about it. Shallow and that's all you need it. I did it. My suit on in it, Swenia. I'm not even that's all with a Korean and that's all in the IUA. So Ladi, Yonji do one Nassau, but Ladi made it. Sally, Yonji do got it. Nassau no shallow yala. Mala, Yonji do go there. Yonji do go there. Nassau no shallow yala. Nico, I baby, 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 No, but I love you only. May they want to learn a me alone. Young you do them all and that's all when you will yala. Young you do them and that's all when you will yala. No, shall we yala? Ningo and that's all when you have that shit. Young you do it by all. Oh, come on. Yes, you go to get yala. Yes, you go to your sabura. Yes, you go to get yala. And I, yes, you go to get yala. You are touching though. When you know, but it's a go. Kaya bido to pity. I do my basile. Basile, that they shit, that they shit, that they shit. Ah, come on. Tucky de mobu. Tucky de mobu. I don't know, copy mobu. Payale relationship, paya kine, paya attend on it, I say, I'm your beauty. Paya attend on it, copy number two. To me, I dear, what you're not on me. Copy look, go dear, hobby. Colosa, Alumumu, Aluga Moria Guna, Mire Lupila, Yoga, Doga, Lama, Cara, Cara, Puzumasa. A good Talama, Talama, Natama Salima Lama, Santi Santi, Sanovia Mongila. No, she is Silazra, Simon, she is a mere tea. I want you, Bobby. I mean, Tayo in Italian, when you are a Pazabido, Paris and a Pazade, Tijin and Nico Maramia, Tia Tadama, Janari Missibane, Nadema, Tia Yagano, Yishukudovia Yabida. Tashino, when you know a Parisavi, Pediaho, Siama Pilumia Babu, Rale Matabiba. Oh, who's your Piaian? Don't know it, Mayabu. No, Nanganya, Sialemiao, Gamajo, Sialemiao, or Juajo, Sialemiao. Tashino, when you know a Parisago, but you be my Biola Yoga, Takara Biola Vita Yoga, Gunaria Biovida. When you know Nelago, Minelago, not no toilet, not dinner for Parisan Pime. อ่ะบดุပြောတာထိုးသူဆိုယေရှုကိုပြောတာယေရှုခရစ်တော်ဘုရားနာဝင်ရင်ဘုရားအခုသူ့ပေးမှရတာเนาะရိုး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 ပါရီဆန်လူတိုင်းပေးလို့ရအခုပေးတာမှာမာမဝေရိုးရေချိုးပြီးတော့မှာအသင်းမှာမှာဖြစ်ဖို့အဲ့ဒါလုံးနေကြအများကြီးမပြုတ်လားအဲ့ပေးအသင်းအမမမမဘာဘာပေးလဲအဲ့လာလာလက်မလေးပေးတယ်ပင်နေပေးရကတော့မောင်ဘဒုဘဒုအာယေနေ့ချင်းမင်္ဂလာခမီးပြီရော งาสายเนี่ยปาสเตอร์บดุเลยมอมปี้ญองปี้กองปี้กวนตี้จันซีล่ะนามเนี่ยอ่ะอะไรบ่าวอะไรก็ไม่ชุบเลยล่ะเดี๋ยวเมืองงาปาริซาไปแล้วเมืองงาอะเทนเราไม่บ่าวเว้ยเมียเซวรุโกกาจิกงล่ะอะไรบาตาเยอะไรบาตาเยตะกาเลจองลงเปล่าเลยเนาะตันชินทองวินญ์เราปาริซาอะไรบ่าวไม่ใส่อ่ะตันชินทองวินญ์เราปาริซาเล่มะเล่มะล่ะบ่าวไม่ล่ะตันชินทองวินญ์เราปาริซาซะล่ะตื่นแท้มาเยชูจียောက်ล่ะล่ะ ဟာလေလုယာဖခင်ရဲ့ဝိညာဉ်တော်ရဲ့ဖူးလေးလို့တဲ့တရားကြရင်တော့တင်တယ်မှာလို့လို့ပြီအဲ့တော့ဘာလို့ခေါ်လဲတန်ရှင်သောဝိညာဉ်တော်ရဲ့ပါရိဇံကိုခံရတော်သူလို့ခေါ်တယ်ဘသူကပေးတာလဲဘယ်ဆီယာမပေးလို့မရအောင်တော့တခါလည်းပြောမယ်အမြင့်ဆုံးသောဖခင်အနန္တတကုရှင်ဖခင်သူ့ဖခင်ကပဲသူ့ရဲ့တန်ရှင်သောဝိညာဉ်တော်အပြင်တင့်ကိုဗတ္တိဇံပေးတာဖြစ်အဲ့တော့တင့်တဲ့တာဘာကြောင့်လဲထူး
ားရောနေတယ်ဗျမြန်မာပြည်သားတွေပေါ့နော်အခုအမေရိကန်မှာလည်းအများကြီးရောနေတယ်မြန်မာပြည်သားတော်တော်များများကအခုပါစတာဆိုရင်တို့ကဖျားရွေးကောက်တယ်လို့ထင်တာဟာယူရရှ်ကယုတ်တယ်အများကြီးပဲတိတာယူရရှ်ကယုတ်ယေရှုကဘာလုပ်တယ်လို့လဲတပည့်တော်နော်တပည့်တော်ရိုးရိုးမဟုတ်ဘူးခမည်းအခုပါစတာတွေကတပည့်တော်လားဘာတော်လားတော့မသိဘူးအမျိုးတော်လားဘာလူမျိုးတော်လားတော့မသိဘူးပါစတာတက်လို့တာဟိုမှာတပည့်တော်ယေရှုရွေးတယ်ယေရှုကလည်းရွေးတာသူယေရှုကိုပြန်ရောက်စားတယ်အဲ့ဒီအခစ်ကလေးကအဲ့ဒီနတ်ဆိုးဝိညာဉ်ဆိုအခုတည်းအလုံးလုံးနေရောက်စားတဲ့သူရံများတယ်အဲ့တော့စောင့်ကြည့်လိုက်အဲ့တော့မစ်ဆွေကျွန်ဆက်ပြပြမယ်ဆက်ပြောစကားလက်တွေ့ဆက်လက်တွေ့ကြမယ်ဆက်တော့လက်တွေ့ပဲကြိုက်တယ်โอเคစောင့်ကြည့်လိုက်ဆက်တော့လည်းစောင့်ကြည့်လိုက်ဒီကောင်ဘာလေးအားနေအောင်လှုပ်လာကြည့်လိုက်ဒီကောင်ဘလို့အသက်ရှင်အောင်ကြည့်လိုက်ဆရာတို့အသက်တည်သမားโอเคတော်ကီသမားနဲ့သက်တည်သမားကွာတယ်မိလေးရောက်လာအဲ့မှာပေါ်တာပဲ
ရွှေစစ်လားမစစ်လားမင်းနဲ့တွင်ပေါ်ပြဲမှာပေါ်ပြီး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 เนาะအဲ့တော့ဒါကြောင့်ချစ်သောမြတ်ရောက်စီတိုင်းတန်ရှင်သောဝိညာဉ်တော်ကဘယ်သူပေးလို့ရလဲလူတွေပေးလို့မရပါဘူးဘယ်သူပဲပေးခွင့်ရှိလဲဖယားပဲပေးတာဖြစ်တယ်ဒီမှာတရားတော်ရှင်းနေတယ်မှာเนาะထိုတမန်တော်တို့ကိုစုဝေးစေတော်မူပြီးတမန်တော်တအငယ်လေးကိုဖတ်ပြမယ်အဲ့ဒါရှင်းဆုံးမယ်เนาะထိုတမန်တော်တို့ကိုစုဝေးစေတော်မူပြီးလေယေရုရှလင်မြို့မှာမထွက်မသွားပဲခမဲတော်ဂရိတော်ကိုဗာဖြစ်လေငတ်နေပြီအကြောင်းမာတယ်တဲ့ယေရှုကမတက်ခင်ကောင်းဝင်မတက်ခင်ထိုဂရိတော်ကိုဗာလဲအဲ့ဂရိတော်ငါပြောခဲ့တယ်တဲ့ငါပြောပြီးပြီတဲ့ထိုဂရိတော်ကိုတဲ့ငါဟောပြောသဖြင့်သင်တို့ဒီကြားရပြီအဲ့ဂရိတော်ဗာလဲဆိုဂရိတော်အချက်ဟုမူကယောဟန်ဒီရေနဲ့ဗာရိဇန်နင်တို့ပေးတယ်သင်တို့ကိုမကြမမြင့်မီအာတရှင်တော်ဝိညာဉ်တော်၌ဗာရိဇန်ကိုခံရလိမ့်မယ်ခံရလိမ့်မယ်ဆိုပေးတဲ့သူရှိတယ်သူရှိလို့ပေါ့ right အဲဘာလို့လဲသူပဲလေတန်ရှင်းသောဝိညာဉ်တော်ဆီလွတ်လိုက်တယ်လေဘာမှလဲပေတီကုတ်နေမှာအထက်ခံမှာလေပြင်းမုန်တိုင်းကဲ့သို့အဲ့အထက်ခံကိုဘာဖြစ်လဲဝိညာဉ်တော်နဲ့ဖြည့်တာအော်တမန်တော်ဝုဒ္ဓခံကြီးနှစ်ကိုဖတ်လိုက်အဲ့ဒါပဲအဲ့ဒါပဲအဲ့မှာသဖတ်လိုက်နော်ဆက်ဖတ်ပြီးလဲဖတ်သိကြပါမှာဆိုလို့နော်ဆိုတော့တမန်တော်ဝုဒ္ဓခံကြီးနှစ်မှာကဲကြားပါလေนี่กูขอแล้วนี่กันนี่นี่เลยโทคาเนี่ยก้าวไปเอาดิชี้เดียวมามาลามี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 ปินิโกเนี่ยยอดออกคาเนี่ยโททูป้องโนดิตะญีจิโร่เนี่ยสุบวินิจาเลยเนาะปินิโกตะมันโนวุฒุไคเนี่ยมาโทคาเลียบหมုံนั้นแกตัวอตันดิตะคณะจิเนี่ยก้าวเนี่ยมาลาอยู่เบี้ยลาเลยเลียบหมုံเนี่ยญีจีเนี่ยมาลาอูเนาะพญาเจ้าเนี่ยมาลาอูโหไกกระดีไกกระมาลาอูโอเคโอเคกระเตชะนะเราเบไกกระเสียยีเสียรอยนูนูโนมาลาอูနော်လေပြင်းမုန်တိုင်းကဲ့သို့ဘာဖြစ်လဲအတန်ဒီတခဏချင်းနေကောင်းကင်မှာလာရွေးတယ်ထိုသူတို့နေထိုင်သောအိမ်ကိုဖြစ်တယ်တဲ့ခုနအထက်ကထိုကနချင်းတွင်ကွဲပြားသောရှာတို့သည်မိရှာကဲ့သို့ထေရှား၍ထိုသူအသီးသီးတို့ပေါ်၌တည်နေကြ၏ထိုသူပေါင်းတို့သည်လည်းတန်ရှင်းသောဝိညာဉ်တော်နှင့်ပြည့်၍တဲ့ဘာနဲ့ပြည့်တာလဲသမီးတွေစားမွေးငါးတွေစားအတောက်တွေစားအုံးသမီးတွေစားဟလာကြက်အဲ့ဒါဘာပြည့်တာမဟုတ်ဘူးတက်ထိုးသူပေါင်းတို့ဒီတေချာရေးရတယ်တေချာဖတ်ကျမ်းစာကိုတလုံးစီဖတ်ဒီကနေ့ကျုပ်ဗမာမိသားတွေကအထက်ခန်းမှာသွားသွားဆုတာတဲ့လားအဲဘာနေလဲအမလက်ဖက်သုံးနဲ့အမတဲ့မှာလက်ဖက်သုံးနဲ့ထမင်းပြူလေးနဲ့အမလေးအမလေးအမလေးလာရလာရမွေးငါတုတ်ကလေးနဲ့ဟလာခောက်ဆဲတုတ်ကလေးနဲ့ No ပြီးတော့ဗာဖြစ်တယ်ပိုက်ကြီးကယ်ပြီးပြန်သွားလာမဟုတ်ဘူးဒီအထက်ခန်းမှာဆုတာသူကထိုကနဲ့ကွဲပြားသောရှာသူမိခဲ့တဲ့ထိုသူအသီးသီးဝတီးတယ်ထိုသူပေါင်းလို့တန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍အတုတ်တွေနဲ့ပြည့်တာမဟုတ်ဘူးဓာတ်ပေါက်တွေနဲ့ပြည့်တာမဟုတ်ဘူးဘုရားကျောင်းမှာတန်ရှင်းသောဝိညာဉ်တော်နဲ့ပြည့်၍ဝိညာဉ်တော်သည်ဟောပြောသောခွင့်ကိုပေးတော်မူသည့်အတိုင်းအမျိုးမျိုးသောဘာသာစကားဖြင့်ဟောပြောကြတယ်အဲ့ဒါပါလေတန်ရှင်းသောဝိညာဉ်တော်ဘာဖြစ်လဲတနည်းအားဖြင့်ဗတ္တိဇံရကြတဲ့သူတွေတွေ့လားသူတို့ဘာဖြစ်လဲအာမတားပါတရှင်သောဝိညာဉ်တော်ရဲ့ဗာရိဇံကိုရတဲ့သူကသူ့မှာဝိညာဉ်တော်နဲ့ပြည့်နေတယ်။နံပါတ်1ရမဏကျမ်းစာပြောတယ်ဝိညာဉ်တော်နဲ့ပြည့်ပြီတဲ့ပြီးပါမလဲဟောပြောသောခွင့်ကိုဝိညာဉ်တော်သည်ဟောပြောသောခွင့်ကိုပြီးပြီအမျိုးမျိုးသောဘာသာစကားဖြင့်ဟောပြောကြပြီတဲ့ပြီးတော့ပါမလဲထိုကာလကကောင်းမြတ်အောင်ရှိပြသောလူမျိုးတွေ၌ဖျားကိုယိုသေးသောသူယူရလူတို့၏ယေရုရှလင်၌တဲနေကြပြီထိုသူအတန်ကိုကြားရသောကလူများတို့သည်စုဝေးလာကြသည်အတိအတိအခြားကြသောမိမိတို့ဘာသာစကားဖြင့်တမန်တော်တို့ကိုဟောပြောသည်ကိုကြား၍မှိုင်းတွေလျက်ရှိနေကြ၏အထက်ခါမှာသူတို့ဘာရသွားလဲတန်ရှင်သောဝိညာဉ်တော်ရဲ့ပရိစ္ဆာန်ကိုရတယ်တန်ရှင်သောဝိညာဉ်တော်ပရိစ္ဆာန်ဘယ်ရလာလဲဘုရားကျောင်းထဲကမလာဘူးဘုရားကျောင်းထဲကပေးနေတဲ့ပရိစ္ဆာန်တွေအဲ့ဒါလူမျိုးရေးဘာသာရေးအသင်းဝင်ရေးအတ္တိဋ္ဌအဲ့ဒါဘာသာရေးဆိုရင်နှစ်ဆသောငရဲပဲโอเคတတိဋ္ဌတတိဋ္ဌကျုံလို့တတိပေးလိုက်ရမယ်နော်အသင်းဝင် member ဖြစ်တာဟလားဆိုရင်တော့အဲ့ပါရိဇံဘောမှာပဲသူသာရမယ်နဲ့သာရှင်သောဝိညာဉ်တော်ရဲ့ပါရိဇံမှာရဖို့လိုတယ်မင်းနဲ့လည်းကောင်းဘာဖြစ်လဲတကိုးနဲ့လည်းကောင်းသာရှင်သောဝိညာဉ်ပါရိဇံကိုညှို့ပေးမယ်နော်ဒါကြောင့်မလို့မိတ်ဆွေရိုးရိုးလေးပါနှလုံးသားအေးပြားလေးတဲ့ဒီပုံမှာသာရှင်သောဝိညာဉ်တော်ဖျားပါရိဇံကိုပေးတယ်ဘာပါရိဇံလဲသာရှင်သောဝိညာဉ်တော်ရဲ့ပါရိဇံကိုပေးတယ်နှလုံးသားအေးပြားလေးတဲ့ဆိုတာသိလားဒီနေ့ခရိယာနေလို့နေရာပါလေအေးကျွန်တော်တို့ခရိယာနေရာကျေဝါမေချန်တာမေဘလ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 ဒီနားမှာရက်နေတယ်နှလုံးသားရေပြားပြီးလို့လို့တယ်အဲ့ညီကြီးရတယ်သွားမလို့နဲ့ညီကြီးရတယ်သွားမလို့နဲ့ဆရာပြောရင်နောက်တစ်နေ့ကြာသွားမှာဆိုနောက်နေ့မှညီကြီးရအောင်ပြောပြမယ်ဘလောက်အပင်လာများလဲဆို
โอเคဒါကြောင့်မလို့ညဝမ်းပြဒီနေ့တည်သက်တော်ပြဆန်းစစ်ပါတရားတကယ်အထက်ကနေလာတဲ့ဖယားကိုယ်တိုင်ဝိညာဉ်တော်ကတင်းထဲမှာမွေးပြီလားတစိတ်ခတ်တာလားမပြောနဲ့တော့တစိတ်ခတ်တာတစိတ်ခတ်တဲ့ဝိညာဉ်လားမပြောနဲ့တစိတ်ခတ်တဲ့ဝိညာဉ်ကဇယံပဲအဲ့တစိတ်ခတ်တဲ့ဝိညာဉ်ကတန်ရှင်သောဝိညာဉ်ရဲ့ဗာဠိစာခန္ဓာမဟုတ်ဘူးလို့အဲ့တော့မပြောနဲ့တော့တစိတ်ရတာဘုံဒီကောင်ကလည်းသက်ဆိုင်တယ်ဒါပဲဇယံပဲပြုတ်လာတာဒါပေမဲ့ယေရှုကိုရဖို့လိုလားလိုတယ်အဲ့တော့မင်းစစ်တည်တာမှာယေရှုကိုရပြီလားဒီနေ့စမ်းစစ်ပါငါဟာတကယ်ယေရှုကိုရပြီလားယေရှုကိုရတဲ့သူကသူကဘာရှိလဲအိုတသက်ရှိတော့ဗောတသက်ရှိတော့ဗောဘသူလည်းတသက်ရှိလဲယေရှုလည်းတသက်ရှိလဲဒါကြောင့်မလို့ယောမဩဇာခန်းကြီး၈အငယ်ကုန်းမှာဘာပြောလဲခရစ်တော်ရဲ့ဝိညာဉ်ကိုမရတဲ့သူကဘူးနဲ့မဆိုင်ဘူးလေခရစ်တော်နဲ့မဆိုင်ဘူးတချင်တော့ဝင်းနေတော့ပါရိဇာသာအဝေးအဝေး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 လာဝေးဝေးဝေးအဝေးဝေးဝေးโอเคဒါကြောင့်မေဆွေဒီနေ့အရေးကြီးတာတချင်တော့ဝင်းနေတော့ပါရိဇာကိုရလာမရတော့ကိုတရာကိုစစ်ပါတရားရဂိုင်တော့ကိုကိုဖခင်ကပေးပြီးပြီလားကိုတကယ်ယေရှုရပြီလားဘယ်လိုလူမှလည်းရမလဲယုံကြည်သူကိုဘုရားကတချင်တော့ဝင်းနေတော့ပါရိဇာမပေးဘူးယုံကြည်သူမှတ်တာပါယုံကြည်သူတိုင်းမပေးဘူးတရှင်သောဝိညာဉ်တော်ဗတ္တိဇံပေးတာယေရှုဘုရားအတွက်အခြေပြားသိပြီးယေရှုအတွက်100%အသက်ရှင်မဲ့သူကိုပဲပေးတယ်အဲ့ဒါအချုပ်ပဲအရောက်စီတိုင်းကိုဘုရားသခင်ကောင်းချီးပေးပါစေအာမင်ဒါကြောင့်ဒီနေ့ရောက်စီတိုင်းကျောင်းသက်တော်မှာပြင်ဆင်ရအောင်ငါတို့ဒီနေ့တကယ်ပဲတရှင်သောဝိညာဉ်တော်ရဲ့ဗတ္တိဇံငါတို့ရပြီလားမရသေးဘူးလားကိုယ့်ကိုပြန်ဆန်းစစ်ပါပြန်ဆန်းစစ်ပါပြန်ဆန်းစစ်ပါအရေးကြီးတယ်ဒီချိန်မှာသက်ရေးကြည့်တယ်ဒီချိန်မှာသက်ရေးကြည့်တယ်ဟာလေလုယာရဖို့လိုတယ်မိတ်ဆွေနောက်ဆုံးစကားလေးပြောမယ်တန်တာတွေမရရင်နေပါစေဒီဘဝမှာတန်တာတွေမရရင်နေပါစေအင်ကြီးတွေကားကြီးတွေဘာကြီးတွေဘာကြီးတွေညာကြီးတွေဘွဲ့ကြီးတွေပညာကြီးမရနိုင်ပါစေဒီချိန်ကာလမှာယေရှုကိုသင်သက်တာမှာရဖို့တော့လိုတယ်အာမင်ရဖို့တော့ယုံဖို့ကြောင့်မပြောယုံပြီးပြီသင်ရယုံပြီးပြီရယုံပြီးပြီဒီထဲမှာကြည့်နေဆိုတာယေရှုကိုယုံနေယုံကြည်လို့ဒီလိုလဲလေ့လာနေနေတဲ့ယုံကြည်ခြင်းလို့လာကြည့်တဲ့လူရှိတယ်။နောက်များသွားပြီးယုံကြည်ပြီးသားလူတွေဖြစ်တယ်ကျွန်တော်ယုံဖို့မပြောတော့ဘူးရဖို့ပြောတာလောကမှာအိမ်နေမပိုင်နေပါစေမီလီယံတိုင်းမဖြစ်နေပါစေဟိုမှာဖြစ်တရားဖြစ်နေပါစေမရနေပါစေယေရှုခရစ်တော်ဖျောက်တည်တက်တာမှာရဖို့တော့အဲ့တက်ကိုလိုက်ဖို့အဲ့တက်ကိုနှိမ့်ချဖို့အဲ့တက်ကိုခံယူဖို့လိုက်ဖို့အသက်ရှင်ဖို့ဆရာတင်ရအားပေးခြင်းတယ်အာမင်ကျန်နိုင်မရနေပါစေ။တားတော်ကိုရရင်အသက်ကိုရမယ်နော်။အဲ့စကားဘယ်တော့မှမမင်းနဲ့။အဲ့ဒါတန်ရှင်သောဝိညာဉ်တော်ရဲ့ဗာဠိစာကိုရတဲ့သူကိုပြောတာ။ဘာရမလဲ?အသက်ရမယ်။တားတော်ကိုမရရင်အသက်မရဘူး။တားတော်ကိုယုံရင်ကယ်တင်ခြင်းလေးပဲရတယ်။ကျွန်တော်ဘာမှမရှိဘူး။ဘာမှမရှိဘူး။ကယ်တင်ခြင်းဆိုတာကခမောက်ပဲ။အောက်ကနိခေကြီး။အုတ်တော်လေးပဲရှိတယ်။အတို့ရောရိုးတို့မို့ဂျူရီဆောင်တဲ့အတို့ဂျူရီဆောင်တဲ့အတို့တွေ့ဘူးလားနံပြားလေးတွေတည်တည်ဂျူရီဆောင်တဲ့အတို့နဲ့ဟိုဟွာလို့ဆောင်တဲ့အတို့မတူဘူးတော့ဥပမာပြောပြကဲတင်ကြီးဆိုတော့ဒီလောက်လေးပဲရှိတယ်နိုမစ်ဆွေအဲ့လောက်လေးနဲ့မနေနဲ့တင်အထက်ရောက်သွားရင်နော်မြို့ပြမှာနေနေရတင်လွမ်းမယ်ထောင်ရနေရမှာနော်အထက်မှာလည်းသူ့အဆင့်တန်းရှိတယ်သုံးမလုံးနဲ့နောက်ကမှလေးပြန်လေးစီးပါလေတနိုင်ငံတနိုင်ငံသွားဖို့တမျိုးတမျိုးသွားဖို့လေးပြန်လေးပြန်ဆိုဒီတစည်းတည်းပဲဒါပေမဲ့အထက်ထဲမှာအစ်စ်တန်းနေကွဲလာကွဲလာဗောသွားတဲ့ခရီးတူတူပဲပြန်တန်းမှာလည်းတူတူပဲစီးမဲ့လေးပြန်လည်းတူတူပဲဒါပေမဲ့အထက်ထဲမှာအစ်စ်တန်းကွာလာကွာတယ်ဒါဥမာပေးပြောတာလေးပြန်လေးပြန်လေးကိုပြောပြမြင်အောင်လို့ first class ဆိုရှေ့လေမောင်းလေမှုရဲ့နောက်မှာထိုက်တာလေမှုပြီးရင်သ
တို့ဒီမှာလေးမယ်နေတဲ့နေရာလေးပြီးတာလေပထမဆုံး row first row second row third row fifth row fourth row fifth row အဲ့ဒါ first class လို့ခေါ်တယ်တူလားဟိုးနောက်ကဟိုအရင်က economy နဲ့တူလားမတူဘူးဒါပေမဲ့လေးမြန်လို့တူလားအတူတူပဲတစည်းတစည်းနဲ့ပဲသွားမဲ့ခီးလဲတူတယ်ပြန်မမဲ့ခြေလဲတူတယ်ဒါပေမဲ့အထဲထဲမှာနေထိုင်ရတာတူလားမတူဘူး economy မလုံးနဲ့အိမ်သာနာမှာနေအင်းအင်းနဲ့နဲ့နော်ရိုင်းတာမဟုတ်ဒါပေမဲ့ first class တော့ oh အချင်းလဲ oh my god လေးမြမမှာဂရင်းကိုအိတ်လို့ရတယ်ဂရင်းမှာအိတ်လို့အိတ်လို့ရတယ်ကွာတယ်နော်အစ်စ်နေကွာတယ်နော်အစားတောင်ကွာသေးတယ်ဗျအဲ့ဒီ first class မှာကျွေးတဲ့ lunch dinner ကဟို economy မှာကျွေးတဲ့ lunch dinner မတူဘူး economy မှာကျွေးတဲ့ lunch dinner အဆုတ်ပြတ်လမ်းမမှာရောင်းတဲ့ Coca-Cola ငပြား90တောင်ကိုဟိုမှာတိုက်တာအဲ့ economy မှာတိုက်တာဒါပေမဲ့ first class ရတော့အဲ hotel မှာပေးတဲ့ juice ကိုတိုက်တာမတူဘူးကံမြင်အောင်ပြောတာဒီတိုင်းပဲအထက်ကောင်းကင်မှာလည်းအဲ့လိုပဲအစ်စ်တန်းနေပွားလေဒါကြောင့်မလို့ယုံနာလေးတစ်ခုနဲ့မသွားနဲ့သားတော်ကိုရအောင်လုပ်ပါ hallelujah ဝိညာဉ်နဲ့စင်နေကြပါစေသားတော်ကိုရမှာအသက်ကိုရမယ်ထို့သူကိုဘယ်လိုလို့ခေါ်လဲသာရှင်သောဝိညာဉ်တော်ဗတ္တိဇံခံပြီးတော်သူလို့ခေါ်လဲထို့သူမှာအသက်ရှိလားတသက်ရှိတယ်ဒုက္ခပဲတက်ရှင်လေယေရှုခရစ်တော်အတွက်တက်ရှင်တာနော်ဂိုင်းကနာအတွက်လူမျိုးအတွက်ကိုယ်နာမည်ကြီးဖို့ကိုယ့်ရဲ့ ministry နာမည်ရဖို့ကိုယ်နာမည်ရဖို့မဆိုင်ဘူးအဲ့ဒါနဲ့ရှောက်မရောလေယေရှုခရစ်တော်အတွက်တက်ရှင်တဲ့သူဖြစ်တယ်တားတော်ကိုရတဲ့သူခရစ်တော်နိုင်ငံတော်ကျယ်ပြန့်ဖို့တော်ဖြစ်တယ်နိုင်ငံတော်တဲ့ကိုဝိညာဉ်များစွာရောက်အောင်လုပ်တဲ့သူဖြစ်တယ်ဝိညာဉ်များစွာလွတ်မြောက်ခြင်းရဖို့လုပ်တဲ့သူဖြစ်တယ်တက်တဲ့ရှင်တယ်အာမင်ရောက်စီတိုင်းကိုကျသိခွင့်ပေးပါစေ။အာမင်။ခါလေးဆုတောင်းမယ်။ဟာလေလုယာ။ကြီးမြတ်သောဘုရားနာမတော်ကိုရှင်ပြကိုရောကိုယေရှုတင်တယ်။ကိုရှင်ပြနာမတော်ကိုဘုန်းပေးပါတယ်။နာမတော်ဒီအဟောင်းဝတ်တိုင်ပေမဲ့တကူကြီးသောနာမဖြစ်တယ်။တန်ရှင်တန်ရှင်တန်ရှင်သောဘုရား။ကိုရောရှင်ရတန်ရှင်တဲ့ဘုရားဖြစ်တယ်။ဖြောက်မတ်သောဘုရားဖြစ်တယ်။တကူကြီးသောဘုရားဖြစ်တယ်။အလုံးစုံကိုတတ်တဲ့သောဘုရားဖြစ်တယ်။ဖျားရှင်နာမတော်ကိုချီးမြှောက်ပါれနာမတော်ကိုဘုန်းပေးပါれနာမတော်သာလေကဘာဆက်ဆက်သာရေးဘုန်းကြည့်ပါစေဟာလေလုယာကိုရောယေရှုတဲ့ဒီနေ့ကိုရှင်မြတ်သာရှင်သောဝိညာဉ်တော်နဲ့ပါရိဇန်နဲ့ပတ်သက်လို့မင်းနေတဲ့သူတွေကိုရှင်းလင်းစွာနားလည်နေအောင်ဝိညာဉ်တော်ဖျားကိုရောထဲကနေကိုရောရှင်းပြပြီးလို့ယေရှုတဲ့သာမရှင်းတတ်ပါဘူးဝိညာဉ်ရစွာနည်းနည်းပါれဒါလို့လည်းနားမလည်ပါဘူးဒါပေမဲ့ဝိညာဉ်တော်ဒီအားလုံးနားလည်အောင်အချိန်ရှိတဲ့အချိန်လေးမှာနာလည်နေခြင်းနဲ့ရှင်းလင်းရခြင်းခွင့်ကိုဝိညာဉ်တော်ဘုရားပဲအထက်ကရှင်းပေးတဲ့ခြေဆုတင်တယ်။ဒါကြောင့်ဆရာဘုရားရောက်စီတိုင်းသူတို့တက်တာမှာဘုရားရဲ့အသက်ဝိညာဉ်တကယ်ရဖို့လိုတယ်။ဒါကြောင့်ကိုယ်ဆရာယုံကြည်သူတိုင်းနေ့စဉ်ဝိညာဉ်တော်ဘုရားကိုဆောင်ရွက်ပြီးဝိညာဉ်တော်ဘုရားအသက်ဝိညာဉ်ရရှိရွတ်လောကမှာအသက်ရှင်သောသူတွေဖြစ်စေပါ။ပတ်ဆက်ရှိဖို့ဘာရဖို့ညာရဖို့လောကရာတွေထက်ဘုရားရဲ့အသက်ဝိညာဉ်ကိုရဖို့အသက်ရှင်သောသူတွေရောက်ဆံဖြစ်စေပါ။ယေရှုတင်တဲ့ပါတီနေဒီရာကို sharing လုပ်အောင်လို့ယေရှုတင်တယ်။အရောက်စီတဲ့ကိုယေရှုတော်ကောင်းကြီးပြည့်တယ်။ဒီနေ့ဒီထဲမှာရှိတဲ့မကျမ်းမာတဲ့သူတွေဒါဒီညာကနေဆွတ်တောင်းပြီးတဲ့အခါမှာကျမ်းမာခြင်းကိုလွတ်မြောက်ခြင်းရတဲ့တွေများစွာရှိပါတယ်။ဒီနေ့လည်းကိုယ်တော်သက်သေထူမယ်။မကျမ်းမာတဲ့သူများမိမိတို့မကျမ်းမာခြင်းကိုလက်ကိုတင်တော့ပါ။လက်ကိုတင်တော့ပါ။ကျမ်းမာခြင်းရှင်ဘုရားရှင်ကျွန်တော်နဲ့အတူရှိတယ်။သူဘုရားရှင်ကတင်းကိုကြားမှကျိုးကိုဒီခုပေးမှဖြစ်တယ်။နာဇရမြို့သားယေရှုခရစ်တော်ဘုရားကြီးနာမနဲ့ကြားမှကျိုးကိုဆေလွတ်ပါတယ်။ယူပါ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 ခံယူပါ။နာဇရမြို့သားယေရှုခရစ်တော်ဘုရားကြီးနာမနဲ့ကြားမှကျိုးကိုဆေလွတ်ပါတယ်။နာဇရမြို့သားယေရှုခရစ်တော်ဘုရားကြီးနာမနဲ့ဆာလမန်ရဲ့ချုံတော်ကြီးအလုံးကိုနာဇရမြို့သားယေရှုခရစ်တော်ဘုရားကြီးနာမနဲ့လွတ်မြောက်ခြင်းကိုဆေလွတ်ပါတယ်။မမြင်နိုင်တဲ့သူတွေယေရှုခရစ်တော်ဘုရားကြီးနာမတော်၌မြင်ရခြင်းခွင့်ကိုဆေလွတ်ပါတယ်မြင်ခြင်းခွင့်ကိုပေးပါတယ်ချုံတော်ကြီးပေါင်းစုံခံရတဲ့သူတွေနာဇရက်ဘုရားယေရှုခရစ်တော်ဘုရားကြီးနာမတော်၌အလုံးစုံလွတ်မြောက်ခြင်းကိုပေးဆေလွတ်ပါတယ်ယေရှုတင်တဲ့ဖာဒီနေ့ညအတွက်ကိုရောပေးတဲ့နောက်ဘက်တော်တဲ့ယေရှုတင်တယ်အလုံးစုံနဲ့ယေရှုတင်တယ်ရှင်လင်းတဲ့အရာကိုကိုရှင်ခံစားယေရှုတင်တယ်အသက်တာမှာရှင်လင်းရုံနဲ့မပြီးပဲ
အသက်တာမှာတကယ်ပဲသားတော်ရဲ့အသက်ဝိညာဉ်သားတော်ကိုရသောသူရောက်စတဲ့ဖြစ်စွာပြီးကြောင်းတပါးရောသားတော်ခရစ်တော်ဘုရား၏နာမတော်၌ဒီနေ့ဒီမှာကြည့်နေသားမင်းအရောက်စီတိုင်းကိုထိုခရစ်တော်ဘုရား၏နာမတော်ရောက်စီအောင်ကောင်းချီးပေးဆက်ကနေဆုတောင်းဆက်ကြပါသည်ဖာဘုရားသခင်အာမင်အာမင်အာမင်